ကျွန်တော်တို့ဒီနေ့မှာကျွန်တော်နှုတ်ကပတ်တော်ကိုဘယ်မှာသွားစီခြင်းလဲဆိုလို့ရှိရင်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး15အငယ်35ကိုကြည့်စီခြင်းနဲ့ရှောလူအနှိမ့်စမရောက်မီတိုင်အောင်ရှမွေလာသည်နောက်တစ်ဖန်အကြည့်ရှုမလားတို့ရာတွင်ရှမွေလာသည်ရှောလူအတွက်စိတ်မသာညှိတွားလျက်နေ၏ထာဝရဘုရားသည်ရှောလူကိုဣသရေလရှင်ဘုရင်အရာ၌ခန့်ထားသောအမှုကိုနောင်တရတော်မူ၏ရှမွေလာကဓမ္မရာဆိုရင်ပထမဆုံးအခန်းကြီး30မှာရှောလူကိုဣသရေလနိုင်ငံရဲ့ဘုရင်အနေနဲ့ဘုရားသခင်ပေါ်ပြရတဲ့အတွက်သူစီလောင်းပြီးတော့ဗိတ်သိမ့်လိုက်တယ်။ဒါနဲ့ရှောလူဟာဣသရေလလူမျိုးတွေအတွက်ပထမဦးဆုံးဘုရင်ဖြစ်ပါတယ်။သူတို့တမိုင်းမှာသူတို့နိုင်ငံရဲ့ပထမဦးဆုံးဘုရင်ဟာရှောလူဖြစ်ပါတယ်။အဲ့ဒီရှောလူဟာဘုရားသခင်ရဲ့အလိုတော်ဘုရားသခင်ရဲ့သတ်မှတ်ထားတဲ့သူ့ရဲ့ဤဥပရိသကိုမဆောင်ထိန်ပဲနဲ့ဒီနေ့တစ္ဆာဖောက်တယ်ဘုရားသခင်ကအာမလက်လူတွေအကုန်တက်ဆိုရင် तू အကုန်မတက်ဘူး तू ကောင်းတဲ့အရာတွေကိုတည်လာတယ် तू ဘုရားကိုရစ်ပူဇော်ဖို့ဆိုကောင်းတဲ့တိုးတွေစိတ်တွေနွားတွေကို तू ပြန်ပြီးတော့တည်လာခဲ့တယ်ဘုရားရှင်ခိုင်းတဲ့အရာတွေကို तू ဟာနာခံမှုမရှိဘဲနဲ့ तू ကောင်းတယ်ထင်တယ်ဆိုတဲ့အရာတွေ तू လုပ်ပလိုက်တယ်ရှမွေလာလာတဲ့အခါမှာရစ်ပရောကြီးလာတဲ့ကာလမှာလဲသူတို့ရစ်ပူဇော်ခြင်းအမှုကိုလုပ်ရမယ့်အရာကိုလဲရှမွေလာလာတဲ့အထိ तू မစောင့်ရှောလူကဘယင်တယောက်ဖြစ်ပေမဲ့ရစ်ပရောဟိတ်လုပ်မဲ့တာဝန်ကို तू ဝင်ပြီးလုပ်ချပလိုက်တယ်အဲ့ခါမှာဘုရားသခင်ကနောက်ဆုံးရှောလူကိုတီးမခံနိုင်တော့တဲ့အတွက်ဘုရားသခင်ကရှမွေလာကိုမပြောလိုက်ပြီလဲဆိုတော့ငါရှောလူကိုပယ်လိုက်ပြီရှောလူငါပယ်တယ်ရှမွေလာကိုယ်တိုင်ရှောလူအတွက်စိတ်မကောင်းဖြစ်တယ်နောက်ဆုံးရှမွေလာဆိုတဲ့ရှောလူရဲ့ဝိညာဉ်ဖခင်ဖြစ်တဲ့ဝိညာဉ်ခေါင်းဆောင်ကြီးတိုင်းပြည်ရဲ့ prophet ဖြစ်တဲ့ရှမွေလာကိုယ်တိုင်ကရှောလူရှိကိုပြတ်မလာတော့စိတ်ပြတ်သွားပြီဘဝမှာဝိညာဉ်ကြီးရမှာဥဆောင်လမ်းပြပေးတဲ့ခေါင်းဆောင်ဘုရားသခင်ခန့်အပ်တဲ့ဘုရားသခင်ဗိတ်သိက်တဲ့ခေါင်းဆောင်စိတ်ပြည့်ရင်အန္တရာယ်များပါတယ်ရှောလူကသူ့ထံကနေပြီးတော့ဘုရားရဲ့ဗိတ်သိက်ခြင်းအရင်မထွက်သွားပါဘူးသူ့ထံကနေပြီးတော့ဘုရားသခင်ရဲ့ဝိညာဉ်တော်အရင်မထွက်သွားပါဘူးရှောလူထံကနေအရင်ဆုံးထွက်သွားတာဘာလဲဆိုရင်ဘုရားသခင်ခန့်အပ်တဲ့ prophet ဘုရားသခင်ခန့်အပ်တဲ့ဗိတ်သိက်ထားတဲ့ဘုရားလူဝိညာဉ်ဖခင်ရှောလူဘဝကနေထွက်သွားတယ်ရှောလူဘွားကနေသူ့ရဲ့ဝိညာဉ်ခေါင်းဆောင်ပရောဖက်ကြီးရှမွေလာထွက်သွားတဲ့နေ့ကစပြီးရှောလူအပေါ်မှာလည်းဘာလို့မရှိတော့ဘူးလဲဆိုတော့တန်ရှင်သောဝိညာဉ်တော်ဖရာရဲ့ဗိသိက်ခြင်းဟာရှောလူအပေါ်မှာလည်းမရှိတော့ဘူး။ဒါကြောင့်ရှောလူကဘာဖြစ်လဲဆိုတော့ဝိညာဉ်တော်ထွက်သွားတဲ့အတွက်ရှောလူအပေါ်မှာဘာရောက်လာလဲဆိုတော့နတ်ဆိုးရောက်လာတယ်။နတ်ဆိုးရောက်လာရှောလူခေါင်းကိုက်တယ်။ရှောလူရှုပ်ထွေးတယ်ရှောလူစိတ်ပြတ်တယ်။ဘဝမှာတန်ရှင်သောဝိညာဉ်တော် ਨੇ ပြေဝနေတဲ့အချိန်မှာတော့နတ်ဆိုးရဲ့လက်ရာတွေကိုမတွေ့ရအောင်တန်ရှင်သောဝိညာဉ်တော် ਨੇ ရေလည်းပြေဝတယ်ဟာအတင်လုံးဝ fire ဖြစ်တယ်ဖျားချောင်းကိုမှန်မှန်သွားတယ်ဖျားလူတွေ ਨੇ အမြဲတမ်းတွေ့တယ်ဖျားသခင်ရဲ့ယုံကြည်သူအတိုင်းဝိုင်းမိသားစုတွေ ਨੇ မိသားရာအမြဲဖွဲ့တယ်ဝိညာဉ်တော် ਨੇ ပြေဝနေတဲ့ကာလမှာတော့တန်ရှင်သောဝိညာဉ်တော်ချိန်ဝတ်နေပြီးဝိညာဉ်တော်အလုံးလုံးနေတဲ့တင့်ဘဝမှာဝိညာဉ်တော် ਨੇ ပြည့်နေတဲ့အချိန်မှာတော့နတ်ဆိုးကတင့်ကိုတိုက်ဖို့အတွက်အခွင့်အရေးမရအောင်ဒါပေမဲ့တန်ရှင်သောဝိညာဉ်တော် ਨੇ ဗိတ်သိက်ခြင်းကရှောလူအပေါ်ကနေခွာသွားတဲ့ခါမှာဒါအန္တရာယ်သိကြီးသွားပြီ။ဘဝမှာဝိညာဉ်တော်နဲ့ပြည့်ဝခြင်းကိုအဆုံးရှုံးခံလိုက်တာလောက်အန္တရာယ်များတာကဘာမှမရှိတော့။အဲမရှောလူကအဲ့ဒါကို तू သတိမပြုမိဘူး။ तू ဒီဘယင်အရာငါရတဲ့တော့ तू အေးစေးပဲ तू တက်တောက်တက်တာရှိနေ तू အစင်ပြေနေ။ဒါမဲ့ဖရားရဲ့ဖိတ်သိမ့်ခြင်းကရှောလူအပေါ်ကနေခွာသွားတာနဲ့ဘာရောက်လာတော့လဲဆိုတော့ရှောလူရှိကိုနတ်ဆိုးရောက်လာတယ်။ရောက်တချို့ကလေဆိုင်နဆိုးတွေနဲ့ရင်ဆိုင်နေရတယ်ပြေတနာတွေနဲ့ရင်ဆိုင်နေရတယ်အမင်္ဂလာတွေနဲ့ရင်ဆိုင်နေရတယ်အာငွေရေးကြီးတွေနဲ့ရုံးကန်နေရတယ်ခက်ခဲမှုတွေကိုတိုက်ပွဲဝင်နေရတယ်ဒီနေ့ဘာကြောင့်ခေါင်းကိုက်ရတဲ့အစ်စ်ခေါင်းရှုပ်ရတဲ့အစ်စ်ဘာကြောင့်ဒီလိုရင်ဆိုင်နေရလဲဆိုရင်ဝိညာဉ်တော်နဲ့ပြေဝခြင်းကိုဆုံးရှုံးခံလိုက်လို့ဖြစ်ပါတယ်ဝိညာဉ်တော်နဲ့ပြေဝခြင်းကိုတန်ဖိုးထားပါတန်ရှင်သောဝိညာဉ်တော်ရဲ့ဗိတ်သိက်ခြင်းကျွန်တော်တို့အပေါ်မှာအတူရှိခြင်းကိုတံပိုးထားပါဒီဗိတ်သိက်ကိုသူတံပိုးမထားတဲ့နေ့ကစပြီးနဆိုးရဲ့တိုက်ခိုက်မှုရောက်လာတယ်။ဒီချိန်ကဆရာကြီးရိန်ဟတ်ဘွန်ကီးကိုလူငယ်လေးတယောက်ကလာမေးတယ်။ဆရာကြီးကျွန်တော်ကိုဆူတောင်းပေးပါဦး။ကျွန်တော်အပေါ်မှာနဆိုးတိုက်ခိုက်နေတယ်။နဆိုးကတစ်ချိန်လုံးကျွန်တော်ကိုလာလာပြီးတိုက်ခိုက်တယ်။ဒါနဲ့ဆရာကြီးကအဖြေပေးလိုက်တယ်။ဘာကြောင့်မင်းကိုနဆိုးတိုက်ရတာလဲ။ဘာကြောင့်ငါ့ကိုနဆိုးငါ့နားမှာလာပြီးတော့တဝဲတလေလေလာပြီးတော့နှောက်ရက်လို့မရတာလေဒါနဲ့အဖြေပေးလိုက်တယ်ရင်းကောင်းတကောင်ကဘယ်တော့မှမီးလောင်နေတဲ့မီးဖို့ပေါ်မှာလန်ထားလို့မရပါဘူး
မီးမလောင်နေတဲ့မီးပိုပေါ်မှာပဲရင်ခေါင်နားလို့ရပါတယ်မီးတောက်နေတဲ့မီးလောင်နေတဲ့မီးဖိုပေါ်မှာရင်ခေါင်လာလို့မရပါဘူးဒီလိုပဲတင့်ရဲ့ဘဝမှာလဲသန့်ရှင်းသောဝိညာဉ်တော်ရဲ့ဗိတ်သိမ့်နဲ့ပြည့်ဝနေတဲ့ကာလဝိညာဉ်တော်ရဲ့မီးအရှိန်ဟုန်နဲ့လောင်ကျွမ်းနေတဲ့ကာလကိုသင်ဟာတန်ဖိုးထားမယ်အဲ့ဒီလောင်မြိုက်ခြင်းကိုတန်ဖိုးထားမယ်ဆိုရင်တင့်ရှိကိုဘယ်နဲ့ဆိုးကမှကတ်လို့မရဘူးဖြစ်တယ်ဘယ်နဲ့ဆိုးကမှတင့်နာမှာတဝဲတလေလေနဲ့လာရောက်နှောက်ရက်လို့မရပါဘူးအမေရှောလူကအခုအချိန်မှာဘာကြောင့်ဒီတိုက်ခိုက်မှုတွေနဲ့ရင်ဆိုင်ရတော့လေဘာကြောင့်ခေါင်းကိုက်ရလဲဘာကြောင့်နှဆိုးရောက်လာလဲဆိုတော့ဘဝမှာတန်ရှင်းသောဝိညာဉ်တော်သူ့အပေါ်မှာကျင်းဝတ်တဲ့ဗိတ်သိက်ခြင်းဟာဘဝတွေကနေထွက်ခွာသွားလို့ဖြစ်ပါတယ်ဒီနေ့ဘသူကို first priority ပေးရမလဲဆိုတာနားလည်ဖို့လိုတယ်ဘယ်အရာကိုဘဝရဲ့အရေးကြီးဆုံးနေရာမှာအလေးအနက်ထားပြီးတော့ဦးစားပေးရမလဲဆိုတာယုံကြည်သူညီကောင်မောင်နှမတွေနားလည်ဖို့လိုပါတယ်အဲ့ဒါကတော့ဖရာသခင်ရဲ့ဗိတ်သိက်ခြင်းဘဝကနေမထွက်သွားဖို့အတွက်ဖရာရဲ့ဝိညာဉ်တော်ဘဝမှာကျွန်တော်တို့ရှိမှပျော်ငွေ့ပြီကျွန်တော်တို့နဲ့နေရတာကျွန်တော်တို့နားမှာသူ့ရဲ့မျက်မှောက်တော်ကျွန်တော်တို့အပေါ်မှာရှိနေခြင်းဒီအရာကိုကျွန်တော်တို့ဟာဘယ်အရာနဲ့မှမလဲပဲဒီအရာကိုဆုံးရှုံးမခံပါနဲ့လို့ပြောပြခြင်းတယ်ဒီအရာကိုဆုံးရှုံးခံလိုက်ခြင်းကတိတ်အနေရည်များတယ်ဒီအရာကိုလက်လွတ်ခြင်းကတိတ်အနေရည်ကြီးသွားတယ်အဲတချို့ကအကောင်းဆုံးလစာတွေရမယ်အကောင်းဆုံးဝင်ငွေတွေရမယ်ဘဝရဲ့ကိုအောင်မြင်မဲ့ကိုကြော်ကြားမဲ့ဘဝရဲ့ဘဝတစ်ခုရဲ့နာမည်တစ်ခုရသွားမဲ့အောင်မြင်မှုတွေငွေရေးကြေးတွေကြွယ်ဝမှုတွေကိုရွေးပြီးတော့ဖျားမျက်မှောက်တော်ကနေထွက်သွားတဲ့သူတွေအများကြီးရှိတယ်။ဘုရားသခင်အလိုတော်မရှိတဲ့နေရာကိုရောက်သွားတဲ့သူတွေအများကြီးပဲ။မဲ့အဲ့နေရာအန္တရာယ်များတယ်ဆိုတော့ကျွန်တော်ပြောပြချင်တယ်။အာဆရာအဆိုဘယ်နေရာတွေလဲ။ဘလို့နေရာလဲ။ကျမ်းစာဒီလိုပြောတယ်ဆာလန်ခန်းကြီးဆာလန်ဆာလန်တက်မတရားသောသူတွေရဲ့တိုက်တွန်းခြင်းကိုမလိုက်တဲ့လူဆိုးတို့ဤလမ်းတွေမရက်မနေမထီမဲ့မြင်ပြုတ်သောသူတို့ဤအစည်းအဝေး၌မထိုင်ထာဝရဘုရားဤတရားတော်ကိုမွေးလျော်၍တရားတော်နေညာမပြတ်စင်ခြင်းအောင်းမိတော်သူသည်မင်္ဂလာရှိတယ်ဘလို့နေရလဲဖရာသခင်ရဲ့အလိုတော်နဲ့မညီတဲ့လူတွေအသက်ရှင်တဲ့အတိုင်းဝိုင်းအဲ့ဒီလူတွေနဲ့မိတ္တာရဖွဲ့ခြင်းဟာဆရာလေကိုအပြစ်မလို့ရင်ပြီးတာပဲတို့နားမှာနေတော့ဘာဖြစ်လဲမဟုတ်ဘူးအဲ့ဒီအတိုင်းဝိုင်းအဲ့နေရာမှာနေခြင်းဟာကိုအတွက်တရားတော်မွေးလျော်ခြင်းကိုဆုံးရှုံးစေတယ်ဆိုရင်ဖရာရဲ့နှုတ်ကပတ်တော်မွေးလျော်ခြင်းတမန်တရားနဲ့ကျင်လည်ခြင်းကိုဆုံးရှုံးစေတယ်ဆိုရင်ဒီနေ့အဲ့နေရာဟာတိတ်အနေရများတဲ့နေရာဖြစ်နေပြီဖရာရဲ့နှုတ်ကပတ်တော်အမြဲကြာတန်ရှင်သောဝိညာဉ်တော်ရဲ့မျက်မှောက်တော်အမြဲရှိဒီခါကျတင်ရအဲ့ဒါကိုဟာငါအဲ့ဒီထဲမှာငါအချိန်ဖြုံးနေငါဘုရားဆုံးရှုံးမှာပဲလို့တင်ထင်ပေမဲ့ဘယ်တော့မှမဆုံးရှုံးစေရဘူးဖရာမျက်မှောက်တော်အဲ့တရားတော်ကိုမွေ့လျော်ပြီးတရားတော်ကိုနေအညာမပြတ်စင်ချင်အောင်းမိတဲ့သူကပဲကျမ်းစာပြောတယ်မင်္ဂလာရှိတယ်လို့ပြောတယ်အဲ့လူကဘာဖြစ်လဲအချိန်တန်တဲ့ကာလမှာအတီးတီးမဲ့တပင်တပင်ဖြစ်တယ်ကြောင့်ဘုရားကိုဘလို့နေရာမှာနေရာချရမလဲတရားတော်မွေ့လျော်လို့ရတဲ့နေရာတရားတော်မွေ့လျော်လို့ရတဲ့ယုံကြည်သူမိသားစုဝင်တွေနဲ့အတူတူများများမိတ္တာတာဖွဲ့တဲ့အတိုင်းဝိုင်းမှာအချိန်ကိုပေးပါကျင်လည်ပါဆိုတာကိုပြောပြခြင်းလေဖခင်ကြောင့်ရဲ့အသင်းတော်ရဲ့မိသားစုဝင်တွေနဲ့အတူတူနေရတဲ့ကာလကိုတန်ဖိုးထားပါလို့အားပေးခြင်းလေဓာတွေနဲ့အလံဝေပြီးဓာတွေနဲ့အဆက်အသွယ်ဖြတ်ပြီးတော့ဒီလိုမျိုးမိသားစုတွေနဲ့အဆက်အသွယ်ဖြတ်ပြီးအစဉ်ပိုပြေမဲ့ရှင်လို့ငွေရေးကြေးရေးအတွက်ပစံပူရမယ့်နေရာအတွက်ဓာတွေကိုအကုန်ထားခဲ့ပြီးပြောင်းသွားမယ်ဆိုရင်တော့ဘဝအတွက်အရန်ကိုကြောက်စရာကောင်းပြီးအန္တရာယ်ကြီးတဲ့ဇုံတစ်ခုကိုသင်ရွှေ့လိုက်ခြင်းဖြစ်တယ်ဆိုတာကိုသိစေချင်တယ်။ဒါရှောလူကအခုဘာဖြစ်ပြီလဲဆိုလို့ရှိရင်သူ့ဘဝရဲ့အမားတော့ဗာလေ။ဘဝမှာဖျားသခင်ရဲ့ဗိတ်သိက်တဲ့ဖျားလူရဲ့အရေးအောက်မှာမရှိတော့ခြင်းဖြစ်တယ်။ဖျားသခင်ရဲ့လူရဲ့တွင်တင်ခြင်းဖျားသခင်လူရဲ့ဆုံးမခြင်းဖရာသခင်လူစကားကိုနားထောင်ခြင်းနားခံခြင်းအဲ့ဘဝရဲ့ကျင်လည်မှုအောက်ကနေသူထွက်သွားတယ်။ဖရာလူကလည်းသူ့ရှိဘယ်တော့မှမလာတော့သူနဲ့ပတ်သက်ရင်ဖရာလူကစိတ်ပြတ်သွားပြီ။ရှမွေလကတောက်ဆုံးရှောလူကိုတွေ့ုံမတွေ့ကျင်တော့စိတ်တက်ကြတယ်။ဖရာသခင်ကိုယ်တိုင်ကရှောလူကိုခန့်အပ်မိတဲ့အတွက်နောင်တရတယ်။မင်းရှောလူကအဲ့ဘဝကိုရွေးချယ်လိုက်တယ်။သူအကောင်းဆုံးနန်းတော်ရပြီ။တနိုင်ငံလုံးမှာလည်းယာဒူးအကြီးဆုံးပဲ။ကျွန်တော်တို့အခုရှာနေတဲ့ယာဒူးတွေလောက်တော့တနာရတယ်ရှောလူရခဲ့တဲ့နေရာယာဒူးတွေတနိုင်ငံလုံးမှာအမြင့်ဆုံးပဲမတနိုင်ငံလုံးမှာအမြင့်ဆုံး position ကိုရပါမယ်ဖျားရဲ့မျက်မှောက်တော်နဲ့ဖျားရဲ့ဗိတ်သိက်ခြင်းနဲ့ဖျားလူတွေနဲ့ယုံကြည်သူတွေနဲ့က
ကျင်လေတဲ့ဖျားနှုတ်ကပတ်တော်လွှမ်းမိုးတဲ့ပဝန်းကျင်မှာမရှိတော့ပဲသူရတဲ့ position ကအဲ့ဒီလွှမ်းမိုးမှုရဲ့အပြင်ဘက်ကိုရောက်နေတဲ့အတွက်အန္တရာယ်များပြီးတော့တန့်ရှင်းတဲ့ဝိညာဉ်ကရှောလူအပေါ်မှာမစင်းတော့ဘဲနဲ့ကျမ်းစာကပြောလို့ဆိုညစ်ညူးသောဝိညာဉ်ကတဲ့ရှောလူအပေါ်မှာအလုပ်လုပ်လာတယ်တန့်ရှင်းသောဝိညာဉ်တော်ကခွာသွားရင်တင့်အပေါ်ညစ်ညူးသောဝိညာဉ်တော်ကဝိညာဉ်ကလာပြီးတော့နှောက်ရှက်နှိပ်စက်လိမ့်မယ်ဆိုတာကိုနားလည်စေချင်တယ်ဒါကြောင့်ငါဘဝမှာအသက်ရှင်တဲ့ထာဝရဘုရားရဲ့မျက်မှောက်တော်ထာဝရဘုရားရဲ့မျက်မှောက်တော်ထဲမှာနေတဲ့အတိုင်းဝိုင်းနှုတ်ကပတ်တော်ထဲမှာပျော်ဝေးတဲ့အတိုင်းဝိုင်းငါအဲ့အတိုင်းဝိုင်းကိုပဲငါတည်ဆောက်မယ်ငါအဲ့အတိုင်းဝိုင်းထဲမှာပဲနေမယ်အဲ့ဒါငါဘဝဖြစ်တယ်အဲ့ဒါငါရဲ့နှစ်သက်ရာနေရာဖြစ်တယ်ဆိုပြီးရွေးချယ်တတ်ဖို့သိအရေးကြီးတယ်အဲ့ဒါရှောလူကဘာဖြစ်ပြီလဲဆိုတော့ထွက်သွားရင်အဲ့ဒါအခန်းငယ်35မှာဒီလိုရေးတယ်အခန်းကြီး15အငယ်35မှာရှောလူအနေဆမရောက်မီတိုင်အောင်ရှမွေလာဒီနောက်တစ်ဖန်အကြည့်ရှုမလာတဲ့ရှောလူလုပ်တဲ့လုပ်ငန်းကိုရှမွေလာရဲ့ဗိတ်သိက်ခြင်းကစိတ်မဝင်စားတော့ရှောလူလုပ်နေတဲ့ခေါင်းဆောင်မှုတင်လုပ်နေတဲ့ခေါင်းဆောင်မှုဟာဖျားသခင်ရဲ့လူတွေစိတ်ဝင်စားတဲ့ခေါင်းဆောင်မှုတော့ဖြစ်ရမယ်ဖျားသခင်ရဲ့လူတွေစိတ်ဝင်စားတယ်ဘယ်သူစိတ်ဝင်စားရလဲဖျားသခင်စိတ်ဝင်စားတာတချို့ position တော့ရတယ်အလုပ်တော့အဆင်ပြေတယ်ဝင်ငွေတော့ကောင်းပေမဲ့ဖျားမပါတော့ဘိတ်တိတ်ချင်းမပါလာတော့အသင်းတော်ရဲ့ suit down ချင်းနေအသင်းတော်ရဲ့ဘိတ်တိတ်ချင်းနေနဲ့ကွာသွားပြီလုံးဝပတ်သက်မှုမရှိတော့ဆိုရင်အနေရရှိလာတယ်ခုရှောလူရှိကိုရှမွေလာတည်တဲ့အထိမလာဘူးတဲ့ရှောလူရဲ့ခေါင်းဆောင်မှုရှောလူရဲ့စီးပွားရှောလူရဲ့လုပ်ငန်းမှာဘယ်သူမပါတော့ဘူးလဲဆိုဖျားသခင်ရဲ့ဘိတ်တိတ်ချင်းလုံးဝမပါတော့ဒါနဲ့ဘာပြောရလဲဆိုတော့ရှမွေလာတည်ရှောလူအတွက်စိတ်မသာညှိတွားရနေတယ်အဲ့နဲ့ရှမွေလာဘာဖြစ်လဲရှောလူနဲ့ပတ်သက်ပြီးစိတ်ညစ်သွားပြီးစိတ်တကြသွားပြီကျွန်တော်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး16အငယ်1ကိုကျွန်တော်ကြည့်စေချင်ပါတယ်တပန်ထာဝရဘုရားကရှောလူကိုဣတရေလရှင်ဘုရင်အရာမှငါပယ်သောကြောင့်သင်သည်အဘယ်များကာလပတ်လုံးစိတ်မသာညှိတွားလျက်နေလိမ့်မည်နီသင်ဤဘူးကိုစီနှင့်ပြည့်စေလော့ဗတ်လင်မျိုးသားရေရှဲရှိရာသို့ငါစီလွတ်မည်သူဤသားတို့တွင်ငါအဖို့ရှင်ဘုရင်တပါးကိုငါပြင်ဆင်ပြီးဟုရှမွေလအာမိန့်တော်မူ၏ဘုရားသခင်ကဒါနဲ့ရှမွေလာကိုစပြီးတော့စကားလာပြောတော့အဲ့ဒီလိုစကားလာပြောတဲ့အခါတဖန်ထာဝရဘုရားကဘုရားသခင်ကစကားလာပြောပြီရှောလူကိုဣတရေလရှင်ဘုရင်အရာနေငါပယ်လိုက်တဲ့အတွက်တဲ့သင်ကကာလဘလောက်လောက်အဘယ်မျှကာလပလုံမင်းတရက်လည်းမဟုတ်ဘူးနှစ်ရက်လည်းမဟုတ်ဘူးသုံးရက်လည်းမဟုတ်ဘူးလေးရက်လည်းမဟုတ်ကျန်တာဘယ်လိုပြောလဲသင်ဒီအဘယ်မျှကာလပလုံစိတ်မသာညှိတွားလျက်နေလိမ့်မည်ဒီဘလောက်ထိစိတ်သက်ကြနေဦးမှာလဲရှမွေလာပရိုဖက်ရှင်မွေလာကိုဘုရားလာပြောတယ်။ငါရှောလူကိုပယ်လိုက်တဲ့အတွက်မင်းဘလောက်ကြီးစိတ်သက်ကြနေဦးပါလဲ။မင်းရှောလူကိုဆုံးရှုံးလိုက်တာ။ရှောလူနဲ့ပတ်သက်ပြီးတော့ဆုံးရှုံးခဲ့တာနဲ့ပတ်သက်ပြီးအဘယ်မြကာလပတ်လုံးစိတ်မသာညှိတွားပြီးစိတ်သက်ကြပြီးဝမ်းနေပြီးနေနေဦးမှာလဲ။ဘလောက်ကြကြနေမှာလဲ။ဆုံးရှုံးသွားတဲ့အရာဆုံးရှုံးတာကြားလား။ပြမစဲနိုင်တော့ဘူးဆုံးရှုံးခဲ့ပြီအဲ့ဆုံးရှုံးမှုနဲ့ပတ်သက်ပြီးစိတ်ထက်ကြနေတာကျွန်တော်တို့ရဲ့ပြဿနာဆုံးရှုံးမှုနဲ့ပတ်သက်ပြီးစိတ်မသာညှိတွားနေကျွန်တော်တို့ပြဿနာဖရာသခင်ကတရက်တော့အောင်ကြည့်နေတယ်နှစ်ရက်ကြည့်နေဒါမဲ့သူပဲစိတ်ထက်ကြမှုဖရာတော်မှနောင်တရတယ်လို့ကျမ်းစာပြောတယ်မရှိမွေလာမအိတ်နိုင်မစားနိုင်နဲ့စိတ်ပြတ်တယ်ဘာဖြစ်လို့လဲဘဝမှာရှောလူဆုံးရှုံးသွားတယ်ဒီနေ့တချို့လဲဆုံးရှုံးမှုတွေရှိမှာပါဘဝထဲမှာလုပ်ငန်းဆုံးရှုံးသွားတာလားကိုရိုနာဗိုင်းရပ်စ်မလာခင်ကာလတုန်းကကောင်းစားခဲ့တဲ့အခြေအနေတွေဆုံးရှုံးသွားတာလားဘာတွေဆုံးရှုံးသွားလဲအရင်တော့အခြေအနေလေးတစ်ခုပြန်ရချင်လိုက်တာကွာစိတ်မသာညှိတွားပြီးစိတ်ပြတ်ပြီးတော့ဂရင်ဘဝနေမထနိုင်တစ်ချိန်လုံးထိုင်ငိုပြီးတော့အဲ့လိုစိတ်မသာညှိတွားနေတဲ့ဘဝကိုဖျားခေရဒီနေ့မှာရှမွေလာကိုလာပြောနေတယ်ဘလောက်ကြကြအဲ့ပုံစံနဲ့နေနေမှာလဲအဲ့စိတ်ထက်ကြပြီးစိတ်ပြတ်နေလို့မင်းရဲ့အိမ်ကိုမင်းဆုံးရှုံးသွားတယ်သူကပြန်မရောက်လာဘူးမင်းရဲ့ဘဝတွေကိုမင်းဆုံးရှုံးခဲ့တဲ့အရာတွေကပြန်မရောက်လာဘူးအဲကြောင့်စိတ်မပြတ်နဲ့ငါကိုယ်တိုင်လည်းအဲ့ဒီရှောလူကိုငါကိုယ်တိုင်ခန့်အပ်ခဲ့တာငါဆုံးရှုံးခဲ့ပြီမဲ့ဒါပေမဲ့ငါစိတ်ထက်ကြပြီးငုတ်တုတ်ထိုင်နေလို့ဘာမှမဖြစ်လာဘူးဘုရားသခင်ကရှမွေလာကိုစပြောပြီးရှမွေလာဘာလုပ်ရမလဲကိုတော်တင်ဤဘူးကိုစီနဲ့ပြည့်စီလော့တင်ဤဘူးကိုစီနဲ့ပြည့်စီလော့မင်းလုပ်ရမယ့်အလုပ်ကမင်းလက်ထဲမှာရှိတဲ့ဘူးကိုစီနဲ့ဖြည့်ပါဖြည့်ပါဖြည့်ပါ
ဖြည့်ပါဒီနေ့ဘဝမှာဘာတွေဆုံးရှုံးနေလဲဘဝမှာဒီနေ့ဆုံးရှုံးမှုတွေကြောင့်စိတ်ဓာတ်ကျနေတယ်ဒီနေ့ဘုရားသခင်ကပြောတယ်တင့်ရဲ့ဘူးကိုစီနဲ့ဖြည့်ပါစီနဲ့ဖြည့်စီနဲ့ဖြည့်ပါကျမ်းစာပြောနေစီနဲ့ဖြည့်ပါစီဆိုတာတန်ရှင်သောဝိညာဉ်တော်ကိုပုံဆောင်တယ်ဗိတ်သိက်ခြင်းကိုပုံဆောင်တယ်မျက်မှောက်တော်ကိုပုံဆောင်တယ်ဒီနေ့တင့်ရဲ့ဘူးကိုစီနဲ့ဖြည့်ပါဒီနေ့အဲ့ဆုံးရှုံးမှုတွေအတွက် focus မလုပ်နဲ့ဆုံးရှုံးသွားတဲ့အရာတွေကို focus မလုပ်နဲ့ focus ကစီကိုပဲ focus လုပ်ပါစီကိုပဲ focus လုပ်ပါဟာငါဘဝထဲမှာစီနဲ့ပြန်ဖြည့်ရမယ်ငါဘဝထဲမှာဝိညာဉ်တော်နဲ့ပြန်ဖြည့်ရမယ်ငါဘဝထဲမှာဗိတ်သိက်ခြင်းနဲ့ပြန်ဖြည့်ရမယ်အော်ငါဖရားရဲ့တရားတော်မှာမွေးလျော်ရမယ်နှုတ်ကပတ်တော်ပေါ်မှာငါအာယုံဆိုင်ရမယ်တန်ရှင်သောဝိညာဉ်တော်ရဲ့မျက်မှောက်တော်ကိုအာယုံဆိုင်ရမယ်ငါအစာရှောင်သင့်အစာရှောင်ရမယ်ငါစုတောင်းခြင်းနာယီကိုဒီထက်တိုးချဲ့သင့်တိုးချဲ့ရမယ်အရေးကြီးတာဒီကာလစိတ်မသာညှိတွားပြီးငုတ်တုတ်ထိုင်နေမဲ့အစာငါဖရားသခင်ထံကိုပို့ချင်းကပ်မယ်ကိုတော်ကျွန်တော်ကိုဖြည့်ပါကျွန်တော်ကိုစီနဲ့ဖြည့်ပါကျွန်တော်ကိုဗိတ်သိက်ခြင်းနဲ့ဖြည့်ပါကျွန်တော်ဒီအချိန်မှာခန်းချောက်နေတဲ့ဘူးခန်းချောက်နေတဲ့ဘူးအတ္တဓာတ်နဲ့နေနေလို့မရဘူးကျွန်တော်ရဲ့ဘူးကိုစီနဲ့ပြည့်စေပါဆိုပြီးဘုရားသခင်ထံကိုကျွန်တော်တို့ချင့်ကပ်ပြီးတော့ဆက်ကပ်ရမယ်ကာလဖြစ်တယ်ကျွန်တော်ဘူးကိုစီနဲ့ပြည့်စေပါတန်ရှင်သောဝိညာဉ်တော်နဲ့ပြည့်စေပါအမေရှမွေလကတော့ရှောလူဆုံးရှုံးလို့ခန်းချောက်နေတဲ့ဘူးနဲ့ဒီတိုင်းပဲနေတယ် Revelation မရှိဘူးဖွင့်ပြချက်မရှိဘူးအဲ့ဘူးတဲ့ကိုဘုရားသခင်ကဘာလာဖြစ်ခိုင်းလဲဆိုတော့စီနဲ့ဖြစ်ခိုင်းတယ်။ဒါဒီနေ့တန်ရှင်သောဝိညာဉ်တော်ရဲ့ဗိသိက်ခြင်းစီကိုဒီနေ့တောင့်တပါစာငတ်ပါတနိုင်ငံလုံးကတနိုင်ငံလုံးကဖိလိတိလူတွေကိုကြောက်နေကြတယ်။ရှောလူအုပ်ချုပ်တဲ့ကာလမှာဖိလိတိလူတွေကိုရေလည်ကြောက်ကြတယ်။ဖိလိတိလူတွေကနေပြီးတော့စစ်သူရဲတယောက်ဂေါလျက်ကလည်းတိုင်းပြည်ကိုရပ်ပေါင်း40လောက်လာဆင်ခေါ်တယ်ဘယ်သူမှမဖိုက်ရဘူး။ကြောက်နားထဲမှာတနေ့တနေ့ကြားနေရတာကြောက်ရွံ့ခြင်းတွေပဲစိတ်နှလုံးထဲမှာဒီနေ့တနေ့တနေ့ပြေဝနေတာကြောက်ရွံ့ခြင်းတွေပဲတိုင်းပြည်တစ်ခုလုံးကကြောက်နေကြတဲ့အချိန်မှာဘုရားသခင်ကပြောတယ်အဲ့ဒီကြောက်ရွံ့ခြင်းတွေကိုတွန်းလှန်နိုင်မဲ့တင့်ရဲ့အိမ်တင့်ရဲ့မိသားစုရဲ့ကြောက်ရွံ့ခြင်းတွေကိုတွန်းလှန်နိုင်မဲ့အရာတစ်ခုပဲရှိတယ်အဲ့ဒါဒါဝိလည်းမဟုတ်ဘူးအဲ့ဒါရှောလူလည်းမဟုတ်ဘူးအဲ့ဒါရှမွေလလည်းမဟုတ်အဲ့ဒါကိုတွန်းလှန်နိုင်မဲ့အရာတစ်ခုပဲရှိတယ်အဲ့ဒါဘာလဲဆိုတော့ထာဝရဘုရားထံကလာတဲ့တန်ရှင်သောဝိညာဉ်တော်ရဲ့ဗိသိက်ခြင်းဖြစ်ပါဘိတ်သိစီကပဲတိုင်းနိုင်ငံတစ်ခုပေါ်မှာလွှမ်းမိုးနေတဲ့ကြောက်ရွံ့ခြင်းနှစ်ဆိုးကိုပြန်ပြီးတွန်းလှန်နိုင်တယ်ဘိတ်သိခြင်းတစ်မျိုးတည်းပဲဒါကြောင့်ဘုရားကဘာပြောလဲဆိုတော့အဲ့ဒီဘူးကိုစီနဲ့ဖြည့်ပါရှောလူကြသွားတဲ့အရာအတွက်စိတ်တည်းမကြနဲ့တော့စိတ်ပြက်ပြီးတော့ဝမ်းနည်းမနေနဲ့အခုမင်းလှုပ်တဲ့အရာပါတယ်မင်းရဲ့ဘူးကိုစီနဲ့ဖြည့်ပါငါနောက်တစ်ယောက်ကိုပေါ်ထွန်းစေမယ်နောက်တစ်ယောက်ကိုပေါ်ထွန်းစေမယ်တင်ရဲ့ဘူးထဲမှာစီမခန့်သေးတဲ့၍တင်ဘဝထဲမှာဆုံးရှုံးခဲ့တဲ့အရာတွေကလည်းအစားထိုးပြီးပြန်ရောက်လာပါအောင်ပါပြန်ရောက်လာပါအောင်ပဲဆိုတော့ပြောပြချင်တယ်ဘဝမှာအရေးကြီးတာရှောလူရှုံးသွားတာအရေးမကြီးဘူးစီမရှုံးဘဝအရေးကြီးတယ်ရှောလူရှုံးသွားတဲ့ကိစ္စကပြဿနာမရှိဘူးအမေတန်ရှင်သောဝိညာဉ်တော်ရဲ့ဗိသိက်စီကတင်ရဲ့ဘူးထဲမှာခန်းချောက်နေပြီဆိုရင်တော့ပြဿနာရှိတယ်ပြဿနာကရှောလူဆုံးရှုံးသွားတာမဟုတ်ပြဿနာကဘူးထဲမှာရှိတဲ့စီရော့သွားတာပြဿနာပြဿနာကဘူးထဲမှာရှိတဲ့စီမရှိတော့တာကပြဿနာဒီနေ့သင်ဒီနေ့ခေါင်းကိုက်နေတယ်စိတ်ပြက်နေတယ်နတ်ဆိုးအရနောက်ရက်တယ်တိုင်းပြည်ကကြောက်ရွံ့ခြင်းထဲမှာယနေ့နေနေရတယ်သူများနိုင်ငံရဲ့စစ်သူရဲတွေကလာစိန်ခေါ်မှုအောက်မှာရေးလဲလန့်ပြီးတော့ဘဝမှာဝမ်းနဲ့ကြေကွဲနေတယ်ဆိုရင်တော့သင်ဘဝမှာဒီနေ့လိုအပ်နေတာတန်ရှင်သောဝိညာဉ်တော်ရဲ့မျက်မှောက်တော်ဗိသိက်ခြင်းဒီနေ့ကျွန်တော်ပရောဖက်ပြုပါတယ်သင်ရဲ့ဘူးမှာတန်ရှင်သောဝိညာဉ်တော်ရဲ့ဗိသိက်စီနဲ့ပြည့်စည်ပါမည်အကြောင်းယေရှုခရစ်တော်နာမ၌သင်အသက်တာကိုပရောဖက်ပြု၍ကောင်းချီးပေးတယ်ဒီကာလရဲ့ပြဿနာတွေကိုတွန်းလှန်မှာဒါဝိမဟုတ်ဘူးဒီကာလရဲ့ပြဿနာတွေကိုတွန်းလှန်မှာရှမွေလလက်ထဲမှာရှိတဲ့ဗိသိက်စီဘူးဖြစ်တယ်အဲ့ဒီဘူးကတိုင်းနိုင်ငံရဲ့လွတ်ချင်းဖြစ်တယ်အဲ့ဒီဘူးကဣသရေလလူမျိုးတွေရဲ့လွတ်မြောက်ခြင်းအဲ့ဒီဘူးကဖိလတိလူတွေရဲ့လက်အောက်ကလွတ်မြောက်ခြင်းအဲ့ဒီဘူးကဂေါလိယက်ရဲ့စိန်ခေါ်မှုအတန်ကိုပိတ်နိုင်တာအဲ့ဒီဘူးဖြစ်တယ်ဒါဝိတ်ကအဲ့ဒီစီမရပဲဂေါလိယက်ကိုမတွန်းလှန်နိုင်ဘူးဒါဝိတ်ဂေါလိယက်ကိုတွန်းလှန်နိုင်ရခြင်းရဲ့အဖြေကရှမွေလသူ့အပေါ်မှာလောင်းလိုက်တဲ့ဗိသိက်ခြင်းစီဖြစ်တယ်ဒါကြောင့်ရှမွေလလက်ထဲမှာရှိတဲ့ဒီဗိသိက်စီကအဲ့ဒီစီကတာမန်စီလည်းမဟုတ်ဘူးအဲ့ဒီစီကဟာတန်ရှင်တော်ဝိညာဉ်တော်လို့ပြောရင်တချို့ကဟာငါ့ပေါ်မှာဝိညာဉ်တော်စင်တဲ့ဟာဒီနေ့ဆိုဝိညာဉ်တော်ဆင်းသက်တာကွာချက်သိမ်းမွေးတွေတောင်ထတယ်ကွာဒီနေ့ဆိုဝိညာဉ်တော်ဆင်းသက်တာချမ်းကနေတောင်ဖြစ်သွားတာအာမင်းကချမ်းကနေပဲဖြစ်တာငါဝိညာဉ်တော်ဆင်းသက်တဲ့ချိန်ဝုန်းကနေလဲကြမင်းကလဲပဲလဲကြငါလွင့်ထွက်သွားတာ
မင်းကလွင့်မဲလွင့်ထွက်သွားတာငါဆိုလို့ရှိရင်မိုးဘဝပြန်တက်သွားတာတန်ရှင်းသောဝိညာဉ်တော်ကတင့်ကိုစိတ်သိမ်းမွေးထားဖို့အတွက်ဆင်တာမဟုတ်ပါဘူးတန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်ကအိတ်ထပ်ပူပါတယ်မှန်တယ်တန်ရှင်းသောဝိညာဉ်တော်ဆင်းသက်တဲ့အခါပင်တေကုတ်တွေနေမှာဝိညာဉ်တော်ဆင်းလာတော့တို့ဟာချိုသောစပြည့်နဲ့ရင်မူးတယ်လို့တော့အစွဲဆွဲခံရတယ်တို့တွေရေးလဲရေးလဲဝိညာဉ်တော်ထဲမှာရေးလဲရင်မူးကြတယ်ရေးလဲတုံခါကြတယ်မှန်တယ်မှန်တယ်ဒါပေမဲ့ဝိညာဉ်တော်ရဲ့ဗိတ်သိက်ရဲ့အလုံးလှုပ်ဆောင်ချက်ကအိတ်မှမရက်သွားဘူးအိမ်မှာမရက်သွားဘူးတချို့ကအိမ်မှာပဲရက်သွားတယ်မျက်မှောက်တော်ကိုလာရင်ဗိတ်သိက်ခံရင်အဲ့လောက်နဲ့ရက်သွားတယ်အမေဗိတ်သိက်ချင်းကအဲ့လောက်နဲ့မရက်သွားဘူးရှမွေလာလက်ထဲမှာရှိတဲ့ဗိတ်သိက်စီဘူးအဲ့ဒီမှာပြည့်ထားတဲ့စီတွေကအိမ်မှာမရက်သွားဘူးအဲ့ဒီစီကမကြခင်မှာဒါဝိရဲ့ခေါင်းပေါ်ကိုလောင်းချပြီးတဲ့နောက်မှာအဲ့ဒီဗိတ်သိက်စီကဂေါလိယက်ရဲ့ခေါင်းကိုပြတ်သွားစေတာအဲ့ဒီစီပဲဒါဝိတိုက်တဲ့အခါမှာဂေါလိယက်ကိုခေါင်းဖြတ်နိုင်ခဲ့တဲ့လျှို့ဝှက်ချက်ကဒါဝိလက်ထဲကကြောက်ခဲမဟုတ်ဘူးဒါဝိရဲ့အပေါ်မှာလောင်းခဲ့တဲ့တွန်းလောင်းသောဗိတ်သိက်ခြင်းစီဖြစ်တယ်ဒီနေ့တင်ဘဝရဲ့ကြောင်းရွံ့စရာနေ့ရက်တွေတင်ဘဝရဲ့ဝမ်းနည်းစရာနေ့ရက်တွေဆုံးရှုံးခဲ့တဲ့နေ့ရက်တွေကိုတွန်းလံပြစ်မှာကအခြားမဟုတ်ဘူးအဲ့ဒီအရာတွေကိုတွန်းလံပြစ်မှာရှမွေလာရဲ့လက်ထဲမှာရှိတဲ့တန်ရှင်သောဝိညာဉ်တော်ရဲ့ဗိတ်သိက်စီဘူးဖြစ်တယ်ကြောင်းရွံ့ခဲ့ရတဲ့နေ့ရက်တွေအခုလဲကြောင်းရွံ့နေရတယ်ကြောက်ရွံ့နေတဲ့နေ့ရက်တွေကိုတွန်းလံပြစ်မှာတန်ရှင်းသောဝိညာဉ်တော်ရဲ့ဗိသိက်ခြင်းပဲဗိသိက်ခြင်းကြောက်ရွံ့တဲ့နေ့ရက်တွေကိုတွန်းလံပြစ်မယ်ဝမ်းနည်းခဲ့ရတဲ့နေ့ရက်တွေကိုတွန်းလံပြစ်မယ်တင်းရဲ့ခွန်အားနဲ့မတိုက်နိုင်ဘူးတင်းရဲ့ခွန်အားနဲ့မဆန့်ကျင်နိုင်ဘူးတန်ရှင်းသောဝိညာဉ်တော်ရဲ့ခွန်အားနဲ့ပဲဆန့်ကျင်နိုင်တယ်ကျမ်းစာလေးဒီဘက်ကိုကျွန်တော်ကြီးစေချင်တယ်နှစ်ကောအခန်းကြီး30အခန်းငယ်4နဲ့5ငါတို့စစ်တိုက်၍သုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်ဖျားသခင်ဤတကိုးတော်အားဖြင့်မျိုးရိုးမျိုးပြားတို့ဖြိုဖျက်နိုင်သောလက်နက်ဖြစ်၏ငါတို့စစ်တိုက်၍သုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်ဘူးဒါကြောင့်ဂေါလိယက်ရဲ့ခေါင်းကိုဖျက်တာဂေါလိယက်ကိုဘိုင်းကနေပဲမှောက်သွားစေတာဒါဝိလက်ထရကြောက်ခဲမဟုတ်ဘူးဂေါလိယက်ရဲ့ဓာတ်ကလည်းဂေါလိယက်ကောင်းကိုပြက်စီတာမဟုတ်ဘူးငါတို့စစ်တိုက်၍သုံးဆွဲတဲ့လက်နက်ကဇာတိပဂတိလက်နက်မဟုတ်ဘူးဒါကြောင့်မလို့ဂေါလိယက်ကဒါဝိဒ်နဲ့တိုက်ဖို့လာတဲ့အခါဓာတ်တွေလှန်နေနဲ့လာတယ်အမေဒါဝိဒ်ကတော့ဘာပြောလဲဆိုတော့ငါကတော့ထာဝရဘုရားရဲ့နာမနဲ့မင်းရှိကိုငါလာတယ်ဘာလို့လဲကျွန်တော်တို့စစ်တိုက်၍သုံးဆွဲမဲ့လက်နက်ကမြင်ရတဲ့နေပယ်ကလက်နက်မဟုတ်ဘူးမမြင်ရတဲ့နေပယ်ကနေလာမဲ့ဘုရားသခင်ရဲ့ဗိသိက်ခြင်းခွန်အားဖြစ်တယ်မြင်ရတဲ့လက်နဲ့တွေမဟုတ်ဘူးမမြင်ရတဲ့နေပေကလာမဲ့ဖရာသခင်ရဲ့တကိုးတော်ဖြစ်တယ်အဲ့တကိုးတော်ကမျိုးရိုးမျိုးပြတွေကိုဖြိုဖျက်စေနိုင်တယ်ကျွန်တော်လည်းတင်တဲ့သုံးမဲ့လက်နဲ့ကဇာတိလက်နဲ့မဟုတ်ဘူးဖရာသခင်ရဲ့တကိုးတော်ဇာတိလက်နဲ့မဟုတ်ဆိုရင်တချို့ကဝိညာဉ်လက်နဲ့လို့ပြောမလို့အမေကျမ်းစာအတော့အတက်အလင်းပြောတယ်ဖရာသခင်ရဲ့တကိုးတော်ဖရာသခင်ရဲ့တကိုးတော်ပါလေတမန်တော်ဝိတ္ထုအခန်းကြီး1အငယ်10မှာဒီလိုပြောတယ်တင်တို့အပေါ်သို့တန်ရှင်းသောဝိညာဉ်တော်ကိုဆင်းသက်တော်အခါတင်တို့သည်တကိုးကိုခံရ၍ယေရုရှလင်မြို့မှစသောယူရာပြည်ရှမာရိပြည်မြေကြီးဆုံးတိုင်အောင်ငါဤတက်တည်ဖြစ်ကြလိမ့်မည်ဟုမိန့်တော်မူ၏။ဘာလဲဖျားတကိုးတော်ဟာတန်ရှင်းသောဝိညာဉ်တော်ဆင်းသက်တဲ့အခါတင်တို့ဟာဖျားသခင်ရဲ့တကိုးကိုခံရလိမ့်မည်။ဖျားသခင်ရဲ့တကိုးတော်အဲ့တကိုးတော်ကကျွန်တော်တို့တိုက်တဲ့လက်နက်ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့နေ့ရက်တွေမှောင်မိုက်တဲ့နေ့ရက်တွေကျွန်တော်တို့ဘဝရဲ့စိတ်ဆင်းရဲစရာနေ့ရက်တွေကျွန်တော်တို့ကြောက်ရွံ့နေရတဲ့နေ့ရက်တွေအယံပင်ပန်းခက်ခဲလွန်းနေဆိုတဲ့မြင်နေရတဲ့နေ့ရက်တွေကိုတွန်းလှန်နိုင်တာဇာတိပဂတိလက်နက်မဟုတ်ဘူးအဲ့ဒါတွေကိုတွန်းလှန်ဖို့သင်ကြောင်းမပြီးခဲ့လို့လည်းမဟုတ်ဘူးအဲ့ဒါတွေကိုတွန်းလှန်ဖို့အတွက်သင်ဟာပညာမတက်လို့လည်းမဟုတ်ဘူးအဲ့ဒါတွေကိုမတွန်းလှန်နိုင်တာဟာပညာမရှိလို့ကြောင်းမတက်ခဲ့လို့အစင်ဟိုဒီနေ့မိသားစုအတိုင်းဝိုင်းကအစင်မပြေလို့မဟုတ်ဘူးအဲ့ဒါတွေကိုမတွန်းလှန်နိုင်ရခြင်းရဲ့အကြောင်းအရင်းကတန်ရှင်းသောဝိညာဉ်တော်မဆင်းသက်လို့သရှင်တော်ဝိညာဉ်တော်ရဲ့ဗိတ်သိက်ခြင်းမရလို့ဒီနေ့ဗိတ်သိက်ခြင်းကိုတံပေါ်ထားပြီးအဲ့ဗိတ်သိက်ခြင်းကိုစာငတ်တဲ့သူများဖြစ်ပါစေအဲ့ဗိတ်သိက်ခြင်းအဲ့ဒီဗိတ်သိက်ခြင်းဘုရားသခင်ရဲ့တကိုးတော်တင့်မိသားစုဘဝရဲ့မှောင်မိုက်ရနေ့ရက်ဒီ generation လိုက် generation လိုက်ဘယ်မှောင်မိုက်ထဲမှာကြာရောက်ခဲ့လဲဘယ်အပြစ်တွေထဲမှာပဲမိသားစုလိုက်လဲကြခဲ့လဲပဲခက်ခဲခြင်းနဲ့မှာပဲမိသားစုလိုက်ကအဲ့ခက်ခဲခြင်းနဲ့မှာပဲလဲကြခဲ့ရတယ်။ဟာကျွန်တော်တို့မိသားစုကတော့မတရားသောမိထုံထဲမှာအမြဲကြတယ်။ဟာကျွန်တော်တို့မိသားစုကတော့ငွေရချင်းရုံးကံမှုထဲမှာအမြဲကြတယ်။ကျွန်တော်တို့မိသားစုကတော့စိတ်ရင်းခြင်းထဲမှာအမြဲကြတယ်ဆိုရင်ဒီနေ့အဲ့ဓာတွေကိုပြန်တွန်းလှန်ပါ။အ
အဲ့ကောင်လေးကိုအကုန်ပျောက်ကွဲစေပါအဲ့ဒီပါဝါကျွန်တော်တို့ကိုစန့်ကျင်တိုက်ခိုက်တဲ့အမောင်ဘက်ကနေလာတဲ့စာရန်ရဲ့နိုင်ငံကနေလာတဲ့တကိုးတွေကိုဖြိုဖျက်ပြစ်မှာဖျက်ဆီးပြစ်မှာကျွန်တော်တို့ရဲ့မြင်နေရတဲ့ဇာတိပဂတိလက်နဲ့မဟုတ်ဘူးဘုရားသခင်ရဲ့တကိုးတော်အပြည့်မျိုးရိုးမျိုးပြားတို့ကိုဖြိုဖျက်တော့လက်နဲ့ဖြစ်တယ်အဲ့မှာအခိုင်ငယ်ငါးမှာဘာပြောလဲထိုလက်နဲ့အပြည့်လူတို့ဤအကြံစီတို့ကို၎င်းဘုရားသခင်ကိုတည်သောပညာကိုစီးတာသောမာမာနရှိသမျှကို၎င်းနှိမ်ချမောက်လံ၍ခတ်သိမ်းသောစိတ်တို့ကိုဖန်သွာချုပ်ထားလျက်ခရစ်တော်ဤစကားကိုနားထောင်စေကြ၏အဲ့လက်နဲ့အားဖြင့်အဲ့လက်နဲ့ကပါတယ်ဖခင်သခင်ရဲ့တကူတော့ power of holy spirit အဲ့ဘိတ်တိတ်တကူအားဖြင့်မလုပ်နိုင်လေလူတွေရဲ့အကြံအစီလူတွေရဲ့အကြံအစီတွေကိုတော့မှပြောင်းပြစ်နိုင်တယ်မာနကြီးနေတဲ့ဖခင်သခင်ကိုစန့်ကျင်တိုက်ခိုက်ခြင်းနဲ့မာနကြီးနေတဲ့လူတွေရဲ့စိတ်နှလုံးကိုလည်းခရစ်တော်ရဲ့စကားကိုနားထောင်အောင်လုပ်နိုင်တယ်ပြောင်းပြစ်နိုင်တယ်ဒီနေ့သင်ပြောင်းလဲရခတ်တဲ့သူတွေအဲ့ဝင်ကလေးဟောတဲ့ကလူတွေမပြောင်းလဲတာလေခေါ်ရကကျန်းစာကိုနားမလည်သွားတာတွေကအပြောမကောင်းလို့မဟုတ်ပါဘူးပြောင်းလဲသွားရင်လည်းအပြောကောင်းလို့ပြောင်းလဲသွားတာမဟုတ်ပါဘူးအပြောကောင်းတဲ့ဆရာလာလို့လည်းပြောင်းလဲတာမဟုတ်ပါဘူးဖခင်သခင်ရဲ့တကူတော်ကြောင့်ပဲလူတွေရဲ့အထဲနှလုံးသားထဲမှာရှိတဲ့မာမာနတွေဖခင်သခင်ကိုစန့်ကျင်ခြင်းနဲ့စီးတားခြင်းနဲ့စိတ်နှလုံးတွေကအရေးပျော်ကြသွားတာကတန်ရှင်းသောဝိညာဉ်တော်ရဲ့တကူတော်ကြောင့်ပဲဖြစ်တယ်ဂေါလိယက်ဆိုတဲ့ဣသရေလနိုင်ငံကိုကြောက်ရွံ့တုန်လှုပ်လာအောင်ချင်းချောက်နေတဲ့ရပ်ပေါင်းများစွာထိန်းချောက်ခဲ့တဲ့နောက်ွယ်ရကကြောက်ရွံ့စေတဲ့နတ်ဆိုးကိုလည်းတခါလဲလွင့်ထွက်သွားအောင်တခါလဲဘဝတွေကနေအကုန်လုံးရှင်းထွက်သွားအောင်လုံနိုင်တာဘုရားသခင်ရဲ့တကူတော်ပဲဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ကရှမွေလကိုဗာပြောလဲရှမွေလစိတ်တက်ကြနေပြီးတော့စိတ်ပြက်အားငယ်ပြီးစိတ်မသာညှိတွားနေမယ်ဆိုရင်ဒီနေ့ရက်ကဘယ်တော့မှပြီးလာမှာမဟုတ်ပါဘူးဒီနေ့ရက်တွေငါတို့ကုံဆုံးပြီးဒီနေ့ရက်တွေပြီးသွားဖို့အတွက်အရေးကြီးတာမင်းရဲ့ဘူးထဲမှာစီကိုပဲနေရာပေးပါမင်းဘူးကိုဒီနေ့စီနဲ့ဖြည့်ပါမင်းရဲ့ဘူးကိုတန်ရှင်းတော်ဝိညာဉ်တော်နဲ့ပြည့်ဝစေပါမင်းဘူးဆိုတာပါလေ vessel တစပလားကျွန်တော်တို့ရဲ့အတ္တတာကိုပြောတာကျွန်တော်တို့ရဲ့အတ္တတာကိုဘာနဲ့ပြည့်စေပါလဲတန်ရှင်းတော်ဝိညာဉ်တော်ရဲ့ဘိတ်သိက်စီနဲ့ပြည့်စေပါအဲ့ဒီဘိတ်သိက်စီကဖျားသခင်ကဖြည့်ပါဖြည့်ပါဖြည့်ပါလို့ပြောတဲ့အတွက်အဲ့ဒီဘိတ်သိက်စီကအဟောင်းမဟုတ်ဘူးအဲ့ဒီဘိတ်သိက်စီကအသစ်ဖြစ်တယ်အဲ့ဒီဘိတ်သိက်စီကအသစ်ဖြစ်တယ်အသစ်တော်အမှုတွေကိုလုံမဲ့စီအသစ်ဖြစ်တယ်ရှောလူအပေါ်မှာလောင်းခဲ့တဲ့စီကရှောလူနဲ့ပြီးသွားပြီအဲ့အခုဆက်ပြီးဖျားသခင်ဖြည့်ပေးမဲ့စီကအသစ်ဖြစ်တယ်လုပ်ငန်းအသစ်အမှုအသစ်တွေကိုပြုမဲ့စီဖြစ်တယ်ဒါကြောင့်ဒီနေ့ဘာလို့တောင်းအောင်လဲကိုတော့ကျွန်တော်ကို fresh anointing ဒီနေ့ထူးဆန်းတဲ့ဖျားသခင်နမိတ်လက္ခဏာတွေတကားမှမဖြစ်ဘူးသေးတဲ့မျက်စိနဲ့မမြင်နားနဲ့မကြားစိတ်နှလုံးနဲ့မကြံစီရသေးတဲ့အဖြစ်ပြက်တွေဘဝမှာဖြစ်ပြက်လာဖို့အတွက်ကိုတော့ကျွန်တော်ကို fresh anointing ပိတ်သိချင်းအသက်နဲ့ကျွန်တော်ကိုဘဝကိုဖြည့်ပေးပါဆိုပြီးဖခင်မျက်မှောက်တော်ကိုပြန်လာပြီးတော့ဒီနေ့အမှုသစ်တွေကိုထားလို့ရမယ့်အချိန်ရောက်ပြီဆိုတော့ပြောပြချင်တယ်အမှုသစ်တွေကိုပြန်ထပြီးတော့လုပ်ရမယ့်အချိန်ရောက်ပြီဒီကြောင့်ဒီမှာရှိတဲ့ဒါကြောင့်ဒီမှာရှိတဲ့ညီကိုမောင်နှမများအားလုံးကျွန်တော်အားပေးချင်တယ်ကျွန်တော်တို့ရဲ့အတ္တတာကိုအခုစီနဲ့ထားဖြည့်ပါစီနဲ့ထားဖြည့်ပါစိတ်မသာညှိတွားမယ့်အစားဖခင်မျက်မှောက်တော်ကိုလာပြီးစီနဲ့ဖြည့်ပါဆိုတော့ကိုပြောပြချင်တယ်ကျမ်းသာမှာဒီလိုပြောတယ်အေဖက်အခန်းကြီး6အငယ်7မှာအချောင်းမူကငါတို့ဒီအသွေးအသားရှိသောယန္တူတို့နဲ့စိုင်းပြိုင်တိုက်လံရကြသည်မဟုတ်အထုံးမြတ်တို့နဲ့၎င်းအာနာဇတ်တို့နဲ့၎င်းလောကီမောင်မိုင်း၌အစိုးတရားပြုသောမင်းတို့နဲ့၎င်းမိုးကောင်းခင်၌နေသောနတ်ဆိုးတို့နဲ့၎င်းစိုင်းပြိုင်တိုက်လံရကြ၏ကျမ်းသာအဲ့လိုပြောပါတယ်ကျွန်တော်တို့တိုက်နေရတဲ့ကျွန်တော်တို့တိုက်နေရတဲ့တိုက်ပွဲဟာမြင်ရတဲ့နယ်ပယ်မှာမရှိတကယ်ကျွန်တော်တို့တိုက်နေတဲ့တိုက်ပွဲကအသွေးအသားရှိတဲ့သူတွေနဲ့လည်းတိုက်နေရတာမဟုတ်ဘူးကျွန်တော်တို့ရဲ့တိုက်ပွဲအစစ်က real battle တိုက်ပွဲအစစ်ကဘယ်မှာလဲဆိုရင်မမြင်ရတဲ့နယ်ပယ်ကအထွတ်အမြတ်အာဏာဆက်လောကီမှောင်မိုက်ကိုအစိုးတရားပြုသောမင်းမိုးကောင်းကင်၌နေသောနတ်ဆိုးမမြင်ရတဲ့နယ်ပယ်ကဝိညာဉ်လောကတွေကနတ်ဆိုးတွေရဲ့ပါဝါနဲ့ကျွန်တော်တို့တိုက်နေရတာပါအဲ့ဒီမမြင်ရတဲ့လောကကလာတဲ့လုံရက်တွေကိုကျွန်တော်တို့ကမြင်ရတဲ့လောကရဲ့နီးလန်းနဲ့ဖြည့်ရှင်းဘယ်တော့မှအဆင်ပြေလာမှာမဟုတ်ပါဘူးအခုကြုံနေရတဲ့ကြောက်ရွံ့ခြင်းအကယ်လို့များအခုကြုံနေရတဲ့စိတ်ပြက်ဝမ်းနည်းစရာအတွေ့အကြုံတွေနဲ့မိသားစုအဆင်မပြေခက်ခဲဝေးရေးကြီးရုန်းကန်မှုနဲ့အဆင်မပြေမှုဆင်းရဲခြင်းအဲ့ဒီအကြုံနေရတဲ့ဟာတွေအားလုံးက
မြင်ရတဲ့နီလန်အတိုင်းပဲလက်နက်နဲ့ပဲဖြည့်ရှင်းမယ်ဆိုရင်အဆင်ပြေလာမှာမဟုတ်ဘူး။ဟောဆိုရန်သူကမြင်ရတဲ့နယ်ပယ်ကမဟုတ်ဘူး။ရန်သူအစ်စ်ကမမြင်ရတဲ့နယ်ပယ်ကလေ။အဲ့ဒီမမြင်ရတဲ့နယ်ပယ်ကရန်သူအစ်စ်ကတိုက်ခိုက်နေတဲ့မိစက်လက်နက်တွေနဲ့သူ့ရဲ့တကိုးကိုစန့်ကျင်နိုင်တာတစ်ခုပဲရှိတယ်။အဲ့ဒါဘာလဲဆိုတော့ကောင်းကင်ကလာတဲ့ကောင်းကင်တကိုးကိုမခံမီတိုင်အောင်ယေရုရှလင်မြို့၌မထွက်ပဲနေရမယ်။ကောင်းကင်ကလာတဲ့ကောင်းကင်တကိုးလို့ပြောတဲ့တန်ရှင်းသောဝိညာဉ်တော်ရဲ့တကိုးပဲဖြစ်တယ်။ဒါကြောင့်ငါတို့စစ်တိုက်၍သုံးဆဲသောလက်နက်ဒီဇာတိပဂတိလက်နက်မို့ဘုရားသခင်ရဲ့တကိုးတော်အပြင်မျိုးရိုးမျိုးပြားတို့ဖြိုဖျက်သောလက်နက်ဖြစ်တယ်။ကျွန်တော်တို့ရဲ့လက်နက်ကတော့ဘုရားရဲ့တကိုးပဲဖြစ်တယ်။ Power ကောင်းကင်ကတကိုး။ဒါကြောင့်ယေရှုကတမန်တော်တွေကိုဒီတန်ရှင်းသောဝိညာဉ်တော်ရဲ့စီဗိတ်သိက်ခြင်းအကြောင်းကောင်းကောင်းနားလည်စေခြင်းခဲ့တယ်။မင်းတို့တွေအဲ့တကိုးမပါဘဲနဲ့ယေရုရှလင်ကမထွက်နဲ့။မင်းတို့အဲ့တကိုးမပါဘဲနဲ့အသင်းတော်မစနဲ့။မင်းတို့အဲ့တကိုးတော့မပါဘဲနဲ့ ministry မလုပ်နဲ့။အဲ့တကိုးမရဘဲနဲ့မင်းတို့နတ်ဆိုးသွားမနေထုံးနဲ့။အဲ့တကိုးမရသေးဘဲနဲ့အနာငင်းငင်းသွားမလုပ်နဲ့။အဲ့တကိုးကတိတ်အရေးကြီးတယ်။မင်းတို့အနာငင်းဖို့အတွက်ငါအခွင့်အာဏာပေးတယ်။မင်းတို့ကိုနတ်ဆိုးနေထုံးဖို့အတွက်ငါအခွင့်အာဏာပေးတယ်။မင်းတို့တည်တဲ့သူတွေကိုပြန်ရှင်စေဖို့အတွက်ငါအခွင့်အာဏာပေးတယ်။အဲ့ဒါ authority authority ဆိုတာဘာလဲ။ခွင့်ပြုချက်တချို့မှာခွင့်ပြုချက်ရှိတယ်တချို့မှာခွင့်ပြုချက်ရှိတယ်ဒါပေမဲ့လုပ်ရင်ဖြစ်လာဖို့အတွက်တကူမရှိဘူးတချို့မှာ authority ရှိတယ်ယုံကြည်သူတိုင်း၌ဖြစ်အပ်သောနမိတ်လက္ခဏာများဟူမူကားလို့ပြောတဲ့အတွက်ယုံကြည်သူတိုင်းမှာ authority ရှိတယ်နတ်ဆိုးနှင်ထုံနိုင်တဲ့အခွင့်ရထားတယ်အနာငိမ့်နိုင်တဲ့အခွင့်ရထားတယ်ဒါပေမဲ့အနာကိုငိမ့်ဖို့ရန်အတွက်လက်တင်တဲ့အခါအနာပြောက်ဖို့ကတကူလိုအပ်တယ်နတ်ဆိုးကိုနှင်ထုံတဲ့အခါအဲ့နတ်ဆိုးထွက်သွားဖို့အတွက်ကတကူလိုအပ်တယ်ဒါကြောင့်မလို့တမန်တော်ဝိတုအခန်းကြီး19မှာတကေဝရဲ့သားယေပရောဟိမင်းရဲ့သား9ယောက်ယေပရောဟိ9ယောက်ကဘာလုပ်လဲယေရှုခရစ်တော်ရဲ့နာမ၌နတ်ဆိုးနှင်ထုံတယ်နတ်ဆိုးကဘာပြန်ပြောလဲယေရှုကိုလည်းငါသိတယ်ပေါလုကိုလည်းငါသိတယ်ဒါပေမဲ့မင်းတို့ငါမသိဘူးဆိုပြီးတော့နတ်ဆိုးနှိပ်စက်တာကိုခံရတဲ့အတွက်အင်ဂျီမပါဘဲနဲ့ထွက်ပြေးရတယ်ဘာလုပ်လဲ authority ကိုပဲသိပြီးတော့power ကိုမသိတဲ့အတွက်ဆုံးရှုံးရတယ်။ဘုရားသခင်ကတင့်ကို authority ကိုပဲနားလည်စေချင်တာမဟုတ်ဘူး power ကိုနားလည်စေချင်တယ်။အဲတော့ကျွန်တော်တို့ရဲ့ဘူးဟာဒီနေ့ဘုရားသခင်ရဲ့ power ဘုရားရဲ့တကိုးနဲ့ပြည့်နေဖို့အတွက်ဘဝကိုဘုရားမျက်မှောက်တော်မှာအချိန်ပေးပါ။အဲ့တကိုးမဖြစ်ဘဲနဲ့ဘဝအဲ့ဒီဘူးကစီမရှိပဲခန်းချောက်နေပြီးတော့ဟာကြောလူဆုံးရှုံးပြီကွာဟာဆုံးရှုံးသွားပြီကွာဝမ်းနေတယ်ကွာစိတ်တက်ကြတယ်ကွာဆရာကြီးဆူတောင်းပေးပါအောင်တော့စိတ်ပြက်နေတယ်နော်ဒီတလောမှာစိတ်ညစ်နေတယ်အိုးအကျွေးတွေနဲ့ငွေရည်ကြေးတွေခက်ခဲနေတယ်အဲ့ဒီစိတ်ပြက်ဆရာအမှုတွေကိုကြော်သွားဖို့အတွက်လွန်သွားဖို့အတွက်လိုနေတာစီပဲဖြစ်တယ်တိုင်းပြည်တပြည်ဟာရောအဲ့ဒီကြောက်ရွံ့မှုကနေပြီးတော့ကြော်လွန်နိုင်ဖို့အတွက်လိုအပ်နေတာဗိတ်သိက်စီပဲဣသရေလလူမျိုးတွေဖိလတိလူတွေကိုကြောက်နေရတဲ့ညှို့ဝတ်အဖြေကပါလေစီမရှိတာအကြောင်းစီပါလာဖို့အတွက်ဖျားလူပရောဖက်ကအဲ့အချိန်မှာမပါလို့ရဆိုသူ့ရဲ့ဘူးကိုစီနဲ့စဖြစ်ရတော့တယ်ဒီနေ့အသင်းတော်လည်းဒီလိုပဲ DUMC အသင်းတော်အညီကိုမောင်နှမတွေလည်းဒီလိုပဲကျွန်တော်တို့အဲ့ဒီပြဿနာတွေကိုစန့်ကျင်ပြီးတွန်းလှန်နိုင်ဖို့အတွက်ဒီနေ့အရောက်တိုင်းကိုအိမ်ကနေကိုရှိတဲ့နေရာကနေတန်ရှင်းသောဝိညာဉ်တော်ရဲ့ဗိသိက်ခြင်းစီကိုဖြည့်ကြပါလို့ရောက်တိုင်းကိုအားပေးပါလေ။ရောက်တဲ့နေရာမှာဒါမှပဲတင့်ဟာတင့်ဘဝရဲ့တိုက်ပွဲတင့်မိသားစုအတွက်တိုက်ပွဲတင့်ရဲ့လူမျိုးအတွက်တိုက်ပွဲတင့်နိုင်ငံတင့်အသင်းတော်တင့်ရဲ့ ministry သာသနာရဲ့တိုက်ပွဲတွေကိုအဲ့ဒီစာဒန်နစ်ကစာဒန်နိုင်ငံကနေလာတဲ့တွန်းလှန်တိုက်ခိုက်လာတဲ့ပါဝါတွေကိုကျွန်တော်ပြန်တွန်းကန်နိုင်ရဘုရားရဲ့ဗိသိက်ခြင်းဖြစ်တယ်။တကယ်တော့ကျွန်တော်ကဗိသိက်ခြင်းပါ။ဗိသိက်ခြင်းကိုလိုနေတယ်၊စီကိုလိုနေတယ်၊စီဖြည့်ဖို့လိုနေတယ်။အဲ့ဒါကိုတံပိုးထားပါ။အဲ့ဒါကိုတံပိုးထားပါ။ကျွန်တော်တခုလောက်ကြည့်စေချင်တယ်။ရှမသဲအခန်းကြီး30အခန်းငယ်1မှာဒီလိုပြောတယ်။တချိန်နှစ်ပါသောတပည့်တော်တို့ခေါ်တော်မူပြီးမှညင်ညူးသောနှစ်တို့ကိုနှင်ထုတ်ခြင်းက၎င်းအနာရောဂါအမျိုးမျိုးတို့ကိုငြိမ်းစေခြင်းက၎င်းအခွင့်ပေးတော်မူ၏။တပည့်တော်12ယောက်ကိုယေရှုကခေါ်လိုက်တယ်။ဘာလို့လဲ။ညင်ညူးတဲ့နှစ်တွေကိုနှင်ထုတ်ဖို့နဲ့အနာယောဂအမျိုးမျိုးငြိမ်းစေဖို့ဘာလုပ်လိုက်လဲအခွင့်ပေးလိုက်တယ်အင်္ဂလိပ်ကျမ်းစာမှာကျွန်တော်ဖတ်ပြမယ် When he had called unto him his 12 disciples he gave them power he gave them power power ဘာပြောလဲအဲ့ power ဘာပြောလဲ against unclean spirits to cast them out and to healall manner of sickness and all manner of disease ဒီလိုပြောတယ် power against unclean spirits and to cast them out ညှို့တဲ့နှစ်တွေကို against လို့ဖို့
ညင်ညူးတဲ့ net ဆိုးတွေညင်ညူးတဲ့ဝိညာဉ်တွေညင်ညူးတဲ့ net ကိုဘာလို့ပို့လဲ against လို့ပို့အတွက် power to against power power hallelujah power ဘာတွေကို against လို့မှာ unclean spirits ညင်ညူးသော net တွေကို against လို့ပို့တယ်ဘဝမှာကျွန်တော်တို့ရဲ့ယန္တူအစစ်က unclean spirit ဖြစ်ပါတယ်ညင်ညူးသော net တွေဖြစ်ပါတယ်မမြင်ရတဲ့နေပေကယန္တူတွေဖြစ်ပါတယ်။ဒါကြောင့်ပေါလုကအေဖက်6:12မှာပြောသလိုပဲငါတို့ဒီအသွေးအသားရှိသောယန္တူတို့နဲ့စိုင်းပြိုင်တိုက်လံရကြသည်မဟုတ်။အထွတ်အမြတ်တို့နဲ့၎င်းအာနာဇတ်တို့နဲ့၎င်းလောကီမှောင်မိုက်ကိုအစိုးတရားပြုသောမင်းတို့နဲ့၎င်းမိုးကောင်းကင်၌နေသောနတ်ဆိုးတို့နဲ့၎င်းစိုင်းပြိုင်တိုက်လံရကြ။အဲ့ဒီ spirit တွေကို against လို့ပို့တယ်ဘုရားတင့်ကိုဗာပေးလဲ power ပေးတယ်။ power to against unclean spirit မရှိကြီးကိုမောင်နှမများကိုယ့်ရဲ့ခွန်အားနဲ့ဘဝကိုတိုက်ခဲ့တာကြားပါပြီ။ဒါမှမရပါဘူး။unclean spirit ကကိုယ့်ရဲ့ခွန်အားနဲ့တိုက်ရတာမဟုတ်ပါဘူး။တင့်ရဲ့ဘူးကိုစီနဲ့ဖြည့်ပါဆိုပြီးကျွန်တော်ဒီနေ့မှာမှားချင်ပါတယ်။တင့်ရဲ့ဘူးကိုစီနဲ့ဖြည့်ပါ။ပြန်ပြီးတော့သွားရအောင်။ဘယ်လိုကျွန်တော်ကြည့်စေချင်လဲဆိုရင်ဇမရောက်ဆိုရင်ဒုတိယဆောင်အခန်းကြီး7အခန်းငယ်19မှာတို့ရတွင်ကျွန်တော်တို့တိုးတိုးပြောသောစကားကိုဒါဝိဒ်ဒီကြားလင်သူငယ်တေချောင်းကိုရိမ့်ပြီးတစ်ဖြစ်သူငယ်တေပြီလို့ဟုကျွန်တော်ကျွန်တော်ကိုမေးတော်မူ၏။သူတို့ကလေတေပါပြီးဟုလျှောက်ကြ၏အခန်းငယ်20မှာထိုအခါဒါဝိဒ်သည်မြေမှထ၍ရေချိုးခြင်းစီလိန်ခြင်းအဝတ်လဲခြင်းကိုပြုပြီးမှပြုပြီးလင်ထာဝရဘုရား၏အိမ်တော်သို့သွား၍ကိုးကွယ်၏ထို့နောက်နန်းတော်သို့ပြန်လာ၍စားစရာကိုတောင်းသောအခါကျွန်တို့သည်စပွဲတော်ကိုပြင်၍မင်းကြီးသည်စားတော်မူ၏ဒါဝိဒ်ရဲ့သားလေးဘာသရှိဘနဲ့ရတဲ့သားလေးတေသွားတယ်မွေးကလေးကငငယ်လေးပဲရှိသေးတယ်ဖျားပြီးတေသွားတယ်မတေးခင်မှာဒါဝိတ်ကအစာရှောင်ပြီးဆူတောင်းတယ်ကိုတော့မတေးဖို့အတွက်မတေးဖို့တဲ့သူဆူတောင်းတယ်သူအဲ့ဒီယောဂါအတွက်သူဝမ်းနေတယ်သူသားလေးဖြစ်တဲ့ယောဂါအတွက်သူဝမ်းနေတယ်အဲ့သားလေးဆုံးရှုံးမှကြောက်လို့သူဆူတောင်းတယ်ဟာနဲ့ဒါဝိတ်အစာရှောင်တော့9ရက်လောက်လဲကြာလာပဲကြာအောင်ကျွန်နေပြောတဲ့စကားကိုသူကြားသွားအဲ့ဘာလဲဆိုတော့ဖျားနေတဲ့ကလေးလေးကတေးသွားပြီအဲ့ကလေးတေးတဲ့အတရင်ကိုသူကြားတော့မေးလိုက်ဟေးကလေးတေးပြီလားအားနဲ့သူတို့ကပြောတယ်တေးသွားပြီဟာနဲ့ဒါဝိတ်ဘာလုပ်လဲကလေးတေးတဲ့ခါဒါဝိတ်ဘာလုပ်လဲအစာဆက်ရှောင်တာလားကလေးတည်တဲ့ခါမှာကိုရောမလုတ်တာကိုရောဘလို့လုတ်တာလဲမလုတ်ဘူးအခန်းငယ်19မှာဒီလိုပြောတယ်ဆိုအခန်းငယ်20မှာဒါဝိဒ်ဒီမြေမှထ၍ဒါဝိဒ်ဒီမြေမှထ၍မလုတ်လေရေချိုးခြင်းစီလိန်ခြင်းအဝတ်လဲခြင်းကိုပြုပြီးလေထာဝရဘုရားကြီးအိမ်တော်သို့သွား၍ကိုကိုွယ်ဤထို့နောက်နန်းတော်သို့ပြန်လာ၍စားစရာကိုတောင်းသောအခါကျွန်တို့သည်စပွဲတော်ကိုပြင်၍မင်းကြီးဒီစားတော်မူတာဝိတ်ဘာလို့လဲမြေကြီးကနေထတယ်ခတ်တီတီပဲကလေးလဲတေပြီလဲကြားလဲကြားအောင်ဆက်ပြီးတော့မြေကြီးပေါ်မှာငိုပြီးမနေဘူးကလေးတေတာကိုတရင်လဲကြားအောင်အာဆိုပြီးမငိုတေတာကိုကြားလဲကြားအောင်ဒါဝိတ်ဘာလို့တော့ဆိုရေချိုးကန်နဲ့ဝင်သွားဟာရေဒီပိုင်းတွချိုးပြီးတော့ခေါင်းမှာစီဒီပိုင်းတွေတိတ်ချအတွက်တကိုယ်လုံးကိုတိတ်ချလင်းပြီးတော့ဒါဝိတ်ကအဝတ်ဒီပိုင်းတွေတိတ်ချလဲပြီးတော့ဒါဝိတ်ဘေကိုရောက်သွားလဲဆိုဖယားသခင်ရဲ့ဗိမ္မာန်တော်မှာတွကိုးကွယ်ဖယားမျက်မှောက်တော်မှာကိုးကွယ်တယ်ဟာကျွန်နေရကြည့်ပြီးအံ့ဩတယ်ငါတို့တခင်ကဘလို့ဖြစ်တာလဲမသေးခင်တော့တော့မှရေးလဲအစာတွေရှောင်ပြီးဆူတောင်းနေအခုခဏနေလဲကြောက်ကလေးတေတာကိုကြားလဲကြောက်ဒါဝိတ်ကမငိုတော့ပဲနဲ့ဗိမ္မာန်တော်မှာသွားပြီးတော့အဝတ်စားတွေလဲပြီးစီတွေလိမ့်ပြီးတော့ရေမိုးချိုးပြီးတော့ရေးလဲဖျားသခင်ရှိမှသွားပြီးဆူတောင်းနေခုနကဆူတောင်းနေပုံနဲ့အခုဆူတောင်းနေပုံမတူတော့ခုနကခံစားချက်တည်နေအခုကတော့ဝမ်းမြောက်မြောက်နေဝမ်းဝမ်းမြောက်မြောက်နေပဲကားစရာရှိကားတယ်ချီးမွမ်းစရာရှိချီးမွမ်းတယ်။အိုးကျွေးကြော်စရာရှိကျွေးကြော်တယ်။အာဖျားသခင်ကိုကျေးဇူးတော်ချီးမွမ်းစရာရှိကျေးဇူးတော်ချီးမွမ်းတယ်။ပြန်လာတာနဲ့အစားတောက်တောင်းလေငါပိုက်စားတယ်။ဟာငါတို့တခေရလေခုနကတော့အစာရှောင်သေးတယ်အခုအစာလည်းမရှောင်တော့ဘလို့ဖြစ်တာလဲ။မေးလဲမေးရောဒါဝိတ်ကဘာပြောလဲ။ဟေးသူငယ်ကတေးစရာရှိတေးသွားပြီတဲ့။တေးတဲ့ကလေးကတေးနေပြီတဲ့။ तू ရှိတဲ့နေရာကငါတရက်ပြန်သွားလိမ့်မယ်တဲ့။ तू ကငါတို့ရှိတဲ့နေရာကိုပြန်မလာနိုင်တော့ဘူးတဲ့။ဒါကြောင့်ငါဝမ်းနေနေလေအလကားစိတ်ပြတ်နေလေအလကားပဲ။ဒီနေ့ငါလုံးစရာရှိတာဘာလဲ။ငါရေချိုးမယ်ငါစီလိမ့်မယ်ငါအဝတ်လဲမယ်ငါဖျားမျက်မှောက်တော်မှာကစရာရှိကမယ်ချီးမွမ်းစရာရှိချီးမွမ်းမယ်ကျေးဇူးတော်ချီးမွမ်းမယ်ဖျားမျက်မှောက်တော်မှာကိုးကွယ်စရာရှိကိုးကွယ်မယ်ဖျားသခင်၌ပဲပျော်ငွေ့မယ်။စားစရာရှိစားမယ်။စိတ်တက်ကြပြီထမင်းမစားပဲနေတဲ့ဘဝမျိုးနဲ့မနေဘူး။ဒါကြောင့်ရှောလူဆုံးရှုံးတဲ့အတွက်ရှမွေလာကိုဖခင်ပြောတယ်ရှမွေလာဘာကြောင့်ရှောလူဆုံးရှုံးတဲ့အတွက်အဘယ်မြကာလပလုံစိတ်မသာညီးတွားလျက်နေလိမ့်မည်နိတင်ဤဘူးကိုစီနဲ့ပြည့်စေလော့ဗတ်လင်မျိုးရေရှဲသားတို့တွင်သူဤသားတို့တွင်ရှင်ဘရင်တပါးပါးကိုငါတငါဖို့ပေါ်ထွန်းစေပြီဟုမိန်တယ်ဟာလေလုယာဖခင်သခင်ကဘာဖြစ်လဲရှမွေလာစိတ်တက်ကြတယ်ဖခင်တက်ကြွဖ
ဖယားရှမွေလာရှိရောက်လာပြီးတော့ရှမွေလာဘာလို့ဝမ်းနေညာဘာလို့စိတ်သက်ကြနေလဲဝမ်းနေမနေနဲ့လာမင်းဘူးကိုစီးနဲ့ဖြေးလိုက်တော့မင်းသွားပြီးရင်ဘက်လင်မျိုးကိုသွားပြီးရင်ဘက်လင်မျိုးမှာရှိတဲ့ရေရှဲအိမ်ကိုသွားရေရှဲရဲ့သားမှာငါအတွက်ငါဘယင်တပောင်းငါပေါ်ထွန်းစီပြီငါဆုံးရှုံးသွားတဲ့အရာအတွက်ကာလကြကြငါဝမ်းနေနေစရာအကြောင်းမရှိဘူးငါထပြီးပါလို့မလဲရေချိုးစရာရှိချိုးမယ်စီလိမ့်စရာရှိလိမ့်မယ်အဝတ်လဲစရာရှိလဲမယ်ဖယားမျက်မှောက်တော့ပြန်လာမယ်ဖယားသခင်ကိုကမယ်ချီးမွမ်းမယ်တချင်းစုံမယ်ဆုံးရှုံးခဲ့တဲ့အရာတွေအတွက်ငုတ်တုံမေ့ပြီးမှိုင်နေပြီးတော့ဘဝကိုအဲ့ဒီအတိုင်းအသက်ရှင်နေစရာအကြောင်းလုံးဝမရှိဘူးဒီကလေးတည်ပေမဲ့နောက်ကလေးမွေးလို့ရတယ်နောက်တစ်ယောက်မွေးလာတယ်နာမည်ဘယ်လိုခေါ်လဲဆိုတော့ရှောလမုံလို့ခေါ်တယ်ဟာလေလုယာရှောလမုံလို့ခေါ်တယ်ဘုရားသခင်ကဖျားသခင်ကဒါဝိဒ်ကိုဟေးစိတ်ကြမကြနဲ့မင်းဆုံးရှုံးသွားတဲ့သားဆုံးရှုံးသွားပြီပဲအမေဆုံးရှုံးခဲ့ပေမဲ့ငါမင်းကိုအဲ့ဆုံးရှုံးခဲ့တဲ့နေရာမှာအစားထိုးမဲ့ရှောလမုံကိုငါပြန်ပေးမယ်ရှောလူကတော့ဆုံးရှုံးပေမဲ့အဲရှောလူနေရာမှာအစားထိုးမဲ့ဒါဝိဒ်ကိုငါပြန်ပေးမယ်။သင်ရဲ့ဘဝမှာလည်းဒီနေ့ဆုံးရှုံးခဲ့တဲ့အရာကိုဘုရားသခင်ပြန်အစားထိုးလိုက်ပြီ။အဲအစားထိုးခြင်းရောက်လာဖို့သင်မလုပ်ရတော့မလဲ။ငုတ်တုံမေ့ပြီးဘဝဝမ်းနဲ့ကြေကွဲစိတ်သက်ကြရတဲ့နေရာမှာပဲဘဝကမနေတော့ပဲနဲ့ရေချိုးစရာရှိချို့။တချို့ဆိုရေတောင်ချိုးတော့မှာမဟုတ်ဘူး။ရေချိုးစရာရှိချို့။စီလိန်စရာရှိလိမ့်။အဝတ်လဲစရာရှိအဝတ်လဲ။ဖျားမျက်မှောက်တော်ပြန်လာခဲ့ဖျားသခင်ရှိမှပြန်လာပြီကဖျားသခင်ရှိမှပြန်လာပြီချီးမွမ်းတချင်းဆိုဖျားမျက်မှောက်တော်မှာပြန်လာပြီပျော်မွေ့စမ်းပါဖျားမျက်မှောက်တော်ကိုပြန်လာခဲ့ပါအဲ့မျက်မှောက်တော်မှာပြန်လာပြီဒါဝိဒ်ကဘာပြောလဲဟေးငါဖိုက်စားတယ်ငါအတွက်ချက်စရာရှိချက်ငါအတွက်ထမင်းပြင်တော့ငါစားတော့မယ်ကွာကျွန်းနေတော့အံ့ဩတယ်ငါသခင်ဘယ်လိုဖြစ်သွားလဲဆုံးရှုံးသွားတဲ့အရာတွေအတွက်ဝမ်းမနေတော့အဲ့ဆုံးရှုံးသွားတဲ့နေရာမှာဖျားသခင်ကအစားတူပေးမယ်ဆိုတာကိုယုံကြည်လို့ဖြစ်တယ်ဖယားသခင်ကိုယ်တိုင်ကကဘာဦးအစတည်းကအာဒံဆိုတဲ့လူကိုဆုံးရှုံးခဲ့ရတယ်။ဒါပေမဲ့အာဒံဆုံးရှုံးလို့ဖယားသခင်ကပေါ်ရမှာလက်မလျှော့သွားပါဘူး။အာဒံအစာထိုးမဲ့နောက်ဆုံးအာဒံဆိုတော့ဖယားပြင်ဆင်ထားတယ်။နောက်ဆုံးအာဒံကိုဖယားသခင်ကပြင်ဆင်ထားတယ်။ဒီနေ့သင်ပေါ်ရမှာလည်းဖယားသခင်ကဒီနေ့စကားပြောနေတယ်။ဆုံးရှုံးခဲ့တဲ့အရာတွေအစာငါအစာထိုးပေးမယ်လို့ဖယားသခင်ကစကားပြောနေတယ်။ဒါကြောင့်ဆုံးရှုံးခြင်းတွေတော့ဝမ်းမနေနဲ့ဆုံးရှုံးခြင်းတွေကငါဘဝကြီးအဆုံးသတ်ပြီလို့မထင်လိုက်နဲ့ဖယားသခင်ကကျော်လူအစာဒါဝိတ်ဆိုတဲ့လူကိုဘုရားသခင်ကအစာထိုးပြင်ဆင်ထားပါတယ်။ဒါပေမဲ့တင့်အလုတ်ကဒါဝိတ်ဆိုတဲ့လူပေါ်လာဖို့အတွက်ရှောလမုံဆိုတဲ့အစာထိုးတဲ့သူပေါ်လာဖို့အတွက်တင့်အလုတ်ကပျောက်နေတဲ့အရာတွေပြန်ပေါ်လာဖို့မပေါ်လာသေးတဲ့အရာတွေပေါ်လာဖို့မပေါ်လာသေးတဲ့အခွင့်အရေးတွေပေါ်လာဖို့အတွက်တင့်အလုတ်ကဒါဝိတ်လိုပဲမျက်မှောက်တော်ကိုသွားဖို့လိုတယ်။ဒါဝိတ်လိုပဲကိုလှုပ်တဲ့အလုတ်ကပါလေရေမိုးချိုးမယ်စီလိမ့်မယ်အင်ကြီးလဲမယ်ဘုရားမျက်မှောက်တော်ကိုပြန်သွားမယ်။ရှမွေလာကိုလည်းဖျားဘာပြောလဲရှမွေလာမင်းအလုတ်ကစိတ်တက်ကြပြီစိတ်မသာညှိတွားနေပုံမင်းအလုတ်ကသွားမင်းအလုတ်ကမျက်မှောက်တော်မှာပြန်နေပြီမင်းရဲ့ဘူးကိုစီနဲ့ပြန်ဖြစ်အဲ့ဒီစီရှိသေးတဲ့ကြွေးပျောက်တဲ့အရာတွေပြန်ပေါ်လာလိမ့်မယ်မပေါ်လာသေးတဲ့အရာတွေလည်းပေါ်လာလိမ့်မယ်ကြောက်ဘာအခွင့်အရေးတွေဒီနေ့မပေါ်လာဘူးလေသူများရတဲ့အခွင့်အရေးတွေသင်မရဘူးဖြစ်နေလားသူများပိုင်တဲ့ပိုင်ဆိုင်မှုတွေသင်မပိုင်ဘူးဖြစ်နေလားသင်ဘဝကိုဆုံးရှုံးနေတယ်လို့ခံစားနေရသလားသူများနဲ့မတူဘဲနဲ့ဘဝကိုဒီနေ့ဘုရားသခင်တရားမမြတာဘူးနော်လို့ဘဝမှာခံစားနေရအဲ့ဒါကိုစဉ်းစားပြီးစိတ်တက်ကြနေမယ်ဆိုရင်တော့သင်ဟာဆုံးရှုံးသူပါပဲသင်ဟာရှုံးနေသူပါပဲဒါပေမဲ့သင်ဟာအဲ့လိုမခံစားဘဲနဲ့ဘုရားသခင်ကငါတို့အားကြောက်တက်သောသဘောကိုပေးတော်မူသည်မဟုတ်ချစ်တက်သောစိတ်နဲ့တကူပါတဲ့စိတ်နဲ့ရှင်းလင်းသောသဘောကိုဘုရားသခင်ကပေးတယ်အဲကြောင့်ငါဘာမှငါဘဝထဲမှာစိတ်တက်ကြပြီးကြောက်ရွံ့နေစရာအကြောင်းကလုံးဝမရှိဘူးငါဘုရားငါ့ကိုတကူပါတဲ့စိတ်ကိုပေးတယ်ငါဘုရားငါ့ကိုရှင်းလင်းတဲ့စိတ်ကိုပေးတယ်ငါဘုရားငါ့ကိုချစ်တက်တဲ့စိတ်သဘောကိုပေးတယ်အဲကြောင့်ငါစိတ်တက်ကြနေစရာအကြောင်းမရှိဘူးငါအလုတ်ကဒါဝိဒ်လိုပဲဟေ့ဘုရားမျက်မှောက်တော်မှာပြန်ချီးမွမ်းမယ်ဘုရားမျက်မှောက်တော်မှာပြန်ကပ်မယ်ဘုရားသခင်ရဲ့မျက်မှောက်တော်မှာတချင်းဆိုမယ်ဘုရားမျက်မှောက်တော်မှာယေရှုတော်ချီးမွမ်းမယ်ငါရဲ့ဘူးကိုငါစီနဲ့ပြန်ဖြည့်မယ်ငါရဲ့ဝမ်းမြောက်ခြင်းတွေကိုဒီသားဆုံးရှုံးလို့ငါရဲ့ဝမ်းမြောက်ခြင်းတွေကိုငါအဆုံးရှုံးမခံနိုင်ဘူးသားဆုံးရှုံးပေမဲ့ငါဝမ်းမြောက်ခြင်းအဆုံးရှုံးမခံနိုင်ဘူးငါနဲ့ဘုရားနဲ့ကြားထဲမှာရှိတဲ့ဆက်သွယ်မှုငါနဲ့ဘုရားနဲ့ကြားထဲမှာရှိတဲ့ယဉ်ညင်မှုကိုငါအဆုံးရှုံးမခံနိုင်ဘူးဒီနေ့သင်ဟာသင်ရဲ့စီကိုအဆုံးရှုံးမခံဘူးသင်ရဲ့ဘိတ်သိက်ကိုအဆုံးရှုံးမခံဘူးဆိုရင်တော့ပြောင်းနေတဲ့အရာတွေအစာဘုရားသခင်အစာထိုးမဲ့အရာတွေကအနောက်မှာတန်းစီပြီးတော့စောင့်နေတယ်တန်းစီပြီးတော့စောင့်နေတယ်မကြခင်မှာတန်းစီပြီးစောင့်နေတဲ့သင်ရဲ့အခွင့်အရေးတွေပေါ်လာပါစေယေရှုခရစ်တော်နာမ၌ပရောဖက်ပြုပါလေသင်ကိုအခွင့်အရေးတွေကစောင့်ကြိုနေတယ်သင်ဟာဒီနေ့သင်လောက်ရမယ့်အလုပ်ကဘူးကိုစီနေဖြစ်မယ်ငါဘူးကိုငါစီနေဖြစ်မယ်ငါဘူးကိုငါစီနေဖြစ်မယ်အဲ့ဒီဝိညာဉ်တော်အရေးကြီးတယ်အဲ့ဘိသိက်ခြင်းကအရေးကြီးတယ်ခြေရှာရအခန်းကြီး30အငယ်22ခုနှစ်မှာဘလို့ပြောလဲထိုကာလ၌သူဤဝန်ကိုသင်ဤပခုံးဘောက၎င်းသူဤတဘိုးကိုသင်လယ်ပင်ဘောက၎င်းချရာ၏စူဝခြင်းကျေးဇူးကြောင့်တဘိုးပျက်စီးရ၏စူဝခြင်းကျေးဇူးကြောင့်
တဘိုးတွေနတ်ဆိုးတွေဘဝရဲ့ပြင်းမှန်းခြင်းတွေဘဝရဲ့စိတ်ဆင်းရဲခြင်းတွေဘဝရဲ့အချီအနှောင်တွေကျိုးပဲ့ပျက်စီးသွားဖို့ဘာလို့နေလဲဆိုတော့စူဝခြင်းကျေးဇူးလို့ခေါ်တဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ဘိသိက်ခြင်းလိုအပ်နေတယ်။ဒါကြောင့်တင့်ရဲ့ဘူးကပိန်လိန်နေလို့မရအောင်တင့်ရဲ့ဘူးကစီနဲ့ပြည့်ဝနေရမယ်။တင့်ရဲ့ဘူးကဝိညာဉ်တော်ခန်းချောက်ပြီးပိန်လိန်နေတဲ့အတ္တဖြစ်နေလို့မရအောင်ဖခင်နဲ့အမြဲအဆက်သွယ်ရှိနှုတ်ကပတ်တော်အမြဲဖတ်တယ်။စုအမြဲတမ်းတောင်းတယ်။ဖခင်မျက်မှောက်တော်မှာအမြဲနေတယ်။ယုံကြည်သူအတိုင်းဝိုင်းထဲမှာကျင့်လေတယ်။ဖခင်သခင်ရဲ့နှုတ်ကပတ်တော်နဲ့ပြည့်ဝတဲ့ဖခင်ဝိညာဉ်တော်နဲ့ပြည့်ဝတဲ့မိသားစုဝင်နေနဲ့နေထိုင်တယ်။သူတို့နဲ့အမြဲမိတ္တာဖွဲ့တယ်။ဖခင်သခင်ရဲ့အကြောင်းအမြဲပြောအဲ့အလယ်မှာသင်နေမယ်ဆိုရင်တော့တင့်ရဲ့ဘူးဟာစူဝခြင်းကျေးဇူးခံရတော့မယ်။အဲ့ဒီစူဝခြင်းကျေးဇူးတစ်မျိုးကပဲဘာတွေကိုဖျက်ဆီးနိုင်လဲဆိုတော့တဘိုးတွေကိုဖျက်ဆီးနိုင်တယ်။ဘာတဘိုးလဲဒီမှာပြောတာအခန်းငယ်26မှာကောင်းကင်ဘုရားအရှင်ထာဝရဘုရားသည်အော်ရဘကြောင့်သာမမီဒီယန်အမျိုးသားတို့ကိုဒဏ်ခတ်တကယ်တူတဲ့တစ်ချိန်လုံးကကြီးတောင်လက်ထက်တောင်ကဘုရားသခင်ကအော်ရဘဒီနေ့ဒီပါလေအော်ရဘကြောင့်သာမမီဒီယန်အမျိုးသားတွေကိုဒဏ်ခတ်ခဲ့တယ်ပင်လယ်ကိုလန်လန်တော်နဲ့မိုးတကယ်တူ၎င်းထိုမင်းအဖို့ဘေးဥပတ်ကိုပြင်ဆင်ရထိုမင်းဆိုတာပါလေသူတို့အဲ့ခေတုံးကအာရှုရိတိုင်းပြည်ရဲ့အောက်မှာရောက်နေတယ်အဲ့အာရှုရိတိုင်းပြည်ရဲ့အောက်မှာရောက်နေတဲ့ဘဝစိတ်ဆင်းရဲစရာကြောက်ရွံ့စရာနှလုံးသားထဲမှာကြောက်ရွံ့ခြင်းတွေနဲ့ပြည့်နှက်နေတယ်။ဘယ်အချိန်ဒုက္ခပေးမလဲ၊ဘယ်အချိန်နှိပ်စက်မလဲ၊ဘယ်အချိန်အခိုင်းခံရမလဲ။ဘဝကြီးဟာသူများရဲ့စာတန်ရဲ့လွှမ်းမှုအောက်မှာကြောက်ရွံ့ပြီးတော့နေခဲ့ရတဲ့ကာလကြီးကိုဒီနေ့အဲ့ကာလကြီးကိုလွင့်ထွက်သွားစေခြင်း။အဲ့ကာလတွေကနေလွတ်မြောက်ခြင်း။ဆိုရင်ဒီမှာဘာပြောလဲ။ထိုမင်းအဖို့ဘေးဥပတ်ကိုပြင်ဆင်၍အဲဂုဒုလက်ထ၌ကဲ့သို့တပံလန်တန်တော်ကိုခြိတော်မူမည်အေဂုတုလက်ထက်တုန်းကလည်းမောရှေရဲ့လှံအားဖြင့်ဘုရားသခင်ဣသရေလလူမျိုးတွေကိုအေဒုံပင်လယ်ကိုနှစ်ချမ်းခွဲပြီးကယ်ထုတ်ခဲ့တယ်မောရှေမြှောက်လိုက်တဲ့လှံမောရှေကလှံနဲ့ကြောက်ကိုရိုက်လိုက်တဲ့အခါအဲ့ဒီကြောက်ကရေထွက်လာတယ်နမိတ်လက္ခဏာဖြစ်တယ်အဲ့ဒီကာလတုန်းကလိုပဲတဲ့အခုလက်ရှိပါလေအာရှုရိလက်အောက်မှာမင်းတို့ရောက်နေတဲ့အချိန်မှာအဲ့ဒီကြောက်ရွံ့စရာကောင်းတဲ့ကာလကြီးသင်တို့အပေါ်မှာရှိတဲ့တဘိုးတွေဆင်းရဲခြင်းတွေပတ်စံမလောက်ခြင်းတွေငွေကြေးခက်ခဲခြင်းတွေကြောက်ရွံ့နေရတာတွေအားငယ်နေရတာတွေအဲ့ဒီတဘိုးတွေကျိုးပြက်ပျက်စီးသွားဖို့အတွက်ကကျိုးပြက်ပျက်စီးဖို့ကဘာလို့နေတာလဲဆိုတော့စူဝခြင်းခြေဆုလို့နေတာတန်ရှင်းသောဝိညာဉ်တော်ရဲ့ဘိသိက်စီကိုလိုအပ်နေတာအဲ့ဒီစီအားဖြစ်ပဲလွတ်မြောက်နိုင်တယ်ဒီနေ့ပဲဒီနေ့မှအားလုံးအားပေးပါတယ်ဘဝမှာရှောလူဆုံးရှုံးလို့စိတ်တက်မကြပါနဲ့ဘဝမှာဒါဝိတ်ကသူ့ကလေးဆုံးရှုံးသွားတဲ့အတွက်စိတ်တက်ကြအဲ့အတွက်လည်းစိတ်တက်မကြပါနဲ့ဟုတ်တယ်အရန်နဲ့နာပါလေအရန်ဝမ်းနေစရာကောင်းပါလေဒါပေမဲ့အဲ့ဒီဝမ်းနေခြင်းတွေအဲ့ဒီအရာကြောင့်ဝမ်းနေပြီးဆက်လက်ဝမ်းနေပြီးစိတ်မသာညှိတွားနေမယ်ဆိုရင်ဒါဘုရားရဲ့အလိုတော်မဟုတ်ပါဘူးဘုရားသခင်ကပြောပါတယ်ဘာကြောင့်ရှောလူအတွက်မင်းကစိတ်မသာညှိတွားနေမှာလဲအဘယ်မျှကာလပတ်လုံးမင်းစိတ်တက်ကြနေမှာလဲအဘယ်မျှကာလပတ်လုံးစိတ်ပြတ်နေမှာလဲအခုမင်းထားလို့ရမှာတော့ငါမျက်မှောက်တော်ပြန်လာတော့ခြေဆုတော်ချင်းမွားမယ်တချင်းဆိုရဆိုရရှိစုံကာစရာရှိကမယ်ပြင်မင်းရဲ့ဘူးကိုစီနဲ့ဖြည့်ပြီးတော့မင်းလှုပ်ရမယ့်အလုပ်ကိုဆက်ပြီးလုပ်ပါမင်းလောင်းတဲ့ဗိသိက်ကိုဆက်လောင်းစရာရှိလောင်းပါဒီမှာပြောရစူဝချင်းခြေဆုပါပဲအဲ့တဘိုးတွေကိုပြက်စီးစေတယ်ဒီနေ့မှလည်းနှုတ်ကပတ်တော်နားထောင်တဲ့ညီကိုမောင်နှမအားလုံးရဲ့အတ္တတာပေါ်မှာစူဝချင်းခြေဆုတက်ရောက်လာပါစေဗိသိက်ချင်းစီးစင်းလာပါစေဗိသိက်ချင်းသင်တို့အပေါ်တက်ရောက်လာပါစေဟာလေလုယာလာမခါရှိခါဘာရာဘာကာဆန်တာလာဘာကိုရာမခါရှိခါရာဘာကာဆန်တာလာမခိတာလာမဒိုလိုဘိုဘိုရှာလာမမလာဘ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 ာရာကာဆန်တာလာမမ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 ရာကာစီတကာလာမကိုရှိုကိုရာဘာကာဆန်တာဟာလေလုယာဟာလေလုယာဖျားဗိသိက်ချင်းစီးစင်းမယ်ဒီနေ့မိမိရှိတဲ့နေရာနဲ့အတ္တတအသီးသီးကိုဆက်ကပ်ပါမိမိရှိတဲ့နေရာနဲ့အတ္တတအသီးသီးအတွက်ဘုရားသခင်ရဲ့အရှိမဆက်ကပ်ပါလာမခါရှိခါလာဘာကာဆန်တာလာမကိုရာဘာကာရှိခါဟိကာရာဘာကာဆန်တာလာမကိုရာဘာကာဆန်တာလာမမကန္တာလာဘာဘာဘာရာကာဆန်တာလာမမလာဘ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 ာလာဘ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 ာဣခဘာရာဘာကာဆန်တာလာမမမမရာကာဆန်တာလာဘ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 ာကာဆန်တာလာဘာဟာလေလုယာရှာလာမကိုရာဘာကာဆန်တာလာဘာယာလာမကိုရှေခေရန်ဒလာမဆန်တာလာဘာကိုရာဘာကာဆန်တာလာဘာယာဟေးနှုတ်ဆက်လိုက်တော့ဆုံးရှုံးခဲ့တဲ့အရာတွေကိုနှုတ်ဆက်လိုက်တော့
ဖျားခင်တင်းတို့အစားထိုးပေးမယ်ဖျားခင်အတစ်တော်ရာတွေအစားထိုးပေးမယ်မရောက်လာသေးတဲ့ကောင်းကြီးမင်္ဂလာတွေအစားထိုးလာတော့မယ်မခေါ်ရာဘဆန်တာလာဘယာဟာလေလုယာအဲ့အရာတွေကိုပဲမျှော်မချိနဲ့အဲ့ဆုံးရှုံးခဲ့တဲ့အရာတွေကိုပဲမတန်းတားနေတော့အဲ့ဆုံးရှုံးခဲ့တဲ့အရာတွေကိုပဲမဆောင်နေနေတော့ဖျားခင်ကအခွင့်ရေးအတစ်တွေကိုတင်းအတွက်တကားဖွင့်ပေးမယ်အခွင့်ရေးအတစ်အခွင့်ရေးအတစ်တွေတင်းအတွက်ရောက်လာလိမ့်မယ်ဟာရာမာကာဆန်တာလာဘအိုဆုံးရှုံးခဲ့တဲ့အေဂုတုမှာနေခဲ့တဲ့ကာလကိုမမျှော်နဲ့တော့အေဂုတုမှာစားခဲ့တဲ့အစားအသောက်ကိုမျှော်မချိနဲ့တော့ဖျားခင်ကတင်းအတွက်ပင်လယ်နေကိုနှစ်ချမ်းခွဲပေးမယ်ဖျားခင်ကတင်းအတွက်မိုးကောင်းကင်ကိုဖွင့်ပြီးတော့မန္နမုတ်ကိုချပေးမယ်ဖျားခင်ကတင်းအတွက်ခါနန်စဘာကိုပြင်နာပေးတယ်ဟာရာမာကာစီကဘရာဘကာရှာကာလာမာရာကာဆန်တာလာမာကိုရာဘကာရှိကာဘကာဆန်တာလာဘယေရှုခရစ်တော်နာမ၌ဒီနေ့နှုတ်ကပတ်တော်ခံယူကြတဲ့ညီကိုမောင်နှမအသီးသီးရဲ့အပေါ်မှာတန်ရှင်သောဝိညာဉ်တော်ရဲ့ဗိသိက်ခြင်းကိုစေလွတ်ပါလေ Receive it right now in the name of Jesus Receive it right now in the name of Jesus Rama kalaba shika laba ka santa laba ya Hallelujah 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 Rama ka santa laba ya Rama ka shika baraba ဒီနေ့နှုတ်ကပတ်တော်နားထောင်တဲ့ညီကိုမောင်နှမတွေမှာရှာမှာပြဿနာရှိတဲ့သူရှိတယ်ရှာမှာပြဿနာရှိတဲ့သူရှိတယ်ဘုရားသခင်အခုပဲကြမ်းပါခြင်းပေးပြီတင်းရဲ့ရှာကိုဘုရားကပြန်ပြီးကြမ်းပါစေပြီဘာကြောင့်ဖြစ်လဲကျွန်တော်မသိဘူးဒါပေမဲ့ဘုရားသခင်ကကျွန်တော်ပြောတယ်ရှာနဲ့ပတ်သက်တဲ့ပြဿနာရှိတဲ့သူရှိတယ်ကြမ်းပါခြင်းပြန်ရပြီကြမ်းပါခြင်းပြန်ရမိမိရှာကိုပြန်စစ်ကြည့်ပါဘုရားသခင်ကကြမ်းပါခြင်းပြန်ပေးပြီ hallelujah shaka balaba hallelujah နှာခေါင်းနဲ့ပတ်သက်တဲ့ဒီနေ့ပြဿနာရှိတဲ့သူရှိတယ်ဒါပေမဲ့ဘုရားသခင်အသင်ကိုကြမ်းပါခြင်းဒီနေ့ပြန်ပေးပြီယေရှုခရစ်တော်နာမ၌ကြမ်းပါစေပြီ hallelujah အခုချက်ချင်းကြမ်းပါပြီအခုချက်ချင်းကြမ်းပါပြီ။ဟာဗာရာမာကာစန္တာလာဘယာရှေဒီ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 ရီဒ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 ီညာဘက်6ရောက်ခြေဖမိုးမှာညာဘက်6ရောက်ရဲ့ခြေဖမိုးမှာဒဏ်ရာရထားတဲ့သူရှိတယ်။အတွင်းထဲမှာအယိုးနဲ့ပတ်သက်ပြီးတော့နာနေတဲ့သူရှိတယ်။ဘုရားသခင်ကချက်ချင်းပဲကြမ်းပါခြင်းပေးပြီ။ပြန်စစ်ကြည့်ပါ။မိမိရဲ့ခြေချင်းဘက်ကိုစစ်ကြည့်ပါ။မိမိရဲ့ခြေစစ်တွေကိုပြန်လှုပ်ရှားကြည့်ပါ။ဟာလေလုယာကြမ်းပါခြင်းချက်ချင်းရထူးကြည့်ပါ။ထူးကြည့်ပါ6ရောက်ကိုပြန်ထူးကြည့်ပါတတသွားပြီပြန်ချမ်းပါသွားပြီရာမာကာစန္တာလာဘကိုရာဘကာရှိကာရာဘအနာငိမ့်စေတဲ့တကောတော်စေလွတ်တယ်အညာငိမ့်စေတဲ့တကောတော်ဒီနေ့ life ကနေကြီးရှုနေတဲ့ညီကောင်မတော်မအသီးသီးအပေါ်မှာသခင်ယေရှုခရစ်တော်နာမ၌စေလွတ်တယ် hallelujah power against unclean spirit ညညူးတဲ့နှက်တွေကိုစန့်ကျင်ဖို့အတွက်ဘုရားသခင်ကတကောတော်ကိုတင့်အပေါ်မှာတော်လောင်းနေတယ်တင့်ရဲ့မိသားစုတင့်အိမ်မှာရှိနေတဲ့ပြဿနာတွေအကုန်လုံးပျက်စီးကုန်ပြီ hallelujah thank you jesusThank you Jesus. Thank you Jesus. Thank you Jesus. He katala baya. Hallelujah. Na yoga ngin chin a myo myo khan sa a le. Di ni live stream ga ni chi ni nyi ko maung na ma a the ba. Na yoga ngin chin a myo myo khan sa a le. Jamma chin ni sa ya ni bi. Jamma chin ni sa ya ni. Jamma chin ni sa ya ni bi. Jamma chin ni sa ya ni. Hallelujah. Win yin naw sin tat bi. Win yin naw ye baitai sin tat bi. Win yin naw ye de ko sin tat de ka thu san na di phit de. Win yin naw ye de ko sin tat de ka thu san na di phit de. Da yet ma.ဆရာ Smith Wigglewalker မြို့တစ်မြို့ကိုသူသွားတဲ့အခါမှာ Belgium နိုင်ငံကနေ England နိုင်ငံကိုသူသွားနေတဲ့အချိန်မှာလမ်းမှာဆရာ Smith Wigglewalker အင်္ဂိုဆူတောင်းပေးဖို့ဆိုပြီးခေါ်တယ်။အဲဒီအိမ်လဲသူရောက်လဲရောက်သွားအောင်လူနာကဘာဖြစ်နေလဲဆိုတော့ခါအောက်ပိုင်းကနေပြီးတော့လေဖြတ်နေတယ်။လမ်းလျှောက်လို့မရအောင်အဲဒီလူနာကလည်းဝဝကြီးအကြီးကြီးပဲလမ်းလုံးဝလျှောက်လို့မရအောင်ဒါနဲ့ Smith Wigglewalker အဲဒီလူနာကိုမေးတယ်တဲ့ဘဝမှာအလိုချင်ဆုံးစန္ဒကဘာလဲလို့မေးလိုက်တဲ့ကလူနာကဘာဖြေလဲဆိုတော့ကျွန်တော်တန်ရှင်းသောဝိညာဉ်တော်ကိုလိုချင်တယ်တဲ့။ဒါနဲ့စမိတ်ဝေကေဝါကသူ့ရဲ့အပေါ်မှာလက်တင်ပြီးတော့တန်ရှင်းသောဝိညာဉ်တော်ဆင်းသက်ဖို့ဆုတောင်းပေးတယ်။ဝိညာဉ်တော်ကအဲ့ဒီလူနာအပေါ်မှာဆင်းသက်လာပြီးတော့အဲ့ဒီလူနာကသူ့ထိုင်နေတဲ့နေရာကနေပြစ်လဲသွားပြီးတော့အောက်မှာဝိညာဉ်တော်ဆင်းသက်ပြီးတော့အခြားသောဘာသာစကားတွေပြောဝိညာဉ်တော်တိုးထိမှုကိုခံရဝိညာဉ်တော်ထဲမှာစီးမျောသွားတယ်။ဒါနဲ့ဘုရားသခင်ကပြောတယ်စမိတ်အဲ့ဒီလေဖြတ်နေတဲ့သူကိုလမ်းထားလျှောက်ဖို့အမိန့်ပေးလိုက်လို့ပြောတယ်။အဲ့ဒါသူလည်းအနာငိမ့်ချင်းလှုပ်ချင်တယ်။ဒါပေမဲ့ပြဿနာပါလဲဆိုအဲ့ဒီလူနာကအရန်ဝါတဲ့အတွက်သူကြည့်ရတဲ့အနေထားမလျှောက်နိုင်ဘူးလို့သူထင်တယ်။ဒါကြောင့်သူဘာပြောလဲဆိုတော့အဲ့အိမ်မှာရှိတဲ့မိသားစုဝင်တွေကိုပြောတယ်။အဲ့ဒီလူနာကိုထမ်းလိုက်။မပြီ။သူလမ်းလျှောက်နိုင်လားမလျှောက်နိုင်လားမေးကြည့်။ဒါနဲ့အဲ့လူနာလမ်းမလျှောက်နိုင်ဘာဖြစ်လို့လဲဆိုတော့အရန်ဝါတဲ့အတွက်လေဖြတ်နေတဲ့အောက်က6လောက်ကဘလို့မှအစာဦးနေနဲ့လျှောက်မယ်ဆိုရင်တော့မဖြစ်နိုင်ဘူး။အဲ့ဘုရားသခင်ကစမိတ်ကိုပြောတယ်။စမိတ်မင်းကစကားနားမထောင်ဘူး။ဒါကြောင့်အနာမငိမ့်တာလို့ပြောတယ်။အခုချက်ချင်းတန်ရှင်သောဝိညာဉ်တော်ဒီမှာသွန်လောင်းနေတယ်။ယေရှုခရစ်တော်နာမ၌လှမ်းတော်လို့ပြောလိုက်။အဲ့လူနာကောင်းသွားလိမ့်မယ်ဆိုဒီတစ်ခါတော့သူဘုရားစကားကိုနားထောင်ပြီ။ဖြစ်နိုင်တာမဖြစ်နိုင်တာ तू မကြည့်တော့တန်ရှင်သောဝိညာဉ်တော်လည်းစဉ်သက်တယ်။အဲ့တော့ तू ဘာပြောလဲ။ယေရှုနာမ၌လှမ်းတော်လို့ပြောလိုက်တဲ့အခါမှာအဲ့ဒီလမ်းလုံးဝလျှောက်လို့မရတဲ့လူကနှစ်ပေါင်း20လေဖြတ်နေတဲ့ तू ကချက်ချင်းလှမ်းထားလျှောက်လာတယ်။ဘာကြောင့်လဲ။အဲ့ဒီနေရာမှာတန်ရှင်းသောဝိညာဉ်တော်ဆင်းသက်တယ်လို့အဲ့ဒီနေရာမှာဝိညာဉ်တော်ရဲ့တကိုးတက်ရောက်လာလို့ဆရာကြီး Smith Wigglewalker တရားဟောခွင့်တရက်မှာ
အပြီးမှာည7နာရီလောက်ကြီးမှာည7နာရီလောက်ကြီးမှာအဲ့ဒီတရားဟောပွဲလေးပြီးလက်ပြီးတော့လင်မယားနှစ်ယောက်ကလာပြီးပြောဆရာကျမတို့ကျွန်တော်တို့အိမ်ကိုဆရာလိုက်ခဲ့ပေးပါလားကျွန်တော်တို့မဝသေးဘူးဖရာသခင်ရဲ့တကိုးတော်ခံစားရတာမဝသေးဘူးတန်ရှင်းသောဝိညာဉ်တော်ကိုလိုချင်တယ်ဗိတ်သိက်ခြင်းကိုလိုချင်တယ်လို့ပြောတဲ့အခါမှာဇာယိစမိကသူတို့နဲ့အိမ်ကိုလိုက်လာခဲ့တယ်။ဒါနဲ့အိမ်ထဲရောက်လေရောက်တော့လင်မယားနှစ်ယောက်ကဘာလုပ်လဲဆိုမီးတွေမှုေးပြီးတော့အစားတောက်တွေချက်ဖို့အတွက်ပြင်ဆင်တယ်။ဒါနဲ့စမိကပြောတယ်မင်းတို့ဘာလုပ်နေတာလဲ။ငါတို့မင်းအတွက်ဒင်နာစားဖို့ပြင်နေတာ။ဟေးငါမင်းတို့ရှိလိုက်လာတာညစာစားခြင်းလို့လိုက်လာတာမဟုတ်ဘူး။မင်းတို့ရှိငါလိုက်လာတာမင်းတို့နဲ့မိတ္တာရဖွဲ့ထမင်းအတူစားဖို့လိုက်လာမဟုတ်ဘူး။မင်းတို့တန်ရှင်းသောဝိညာဉ်တော်ကိုစာငတ်တယ်ပြောလို့ငါလိုက်လာတာ။အဲ့ဒါနဲ့လင်မယားနှစ်ယောက်လုံးအပေါ်မှာလက်တင်လိုက်တဲ့အခါမှာသူတို့နှစ်ယောက်ဆိုတော့ဝိညာဉ်ဗတ္တိဇံခံရပြီးတော့အခြားသောဘာသာစကားပြောသွားတယ်။ည3နာရီတကောက်ကြီးမှအခြားသောဘာသာစကားပြောသွားတယ်။ဒါနဲ့အဲ့ဒီအင်ရှင်ဖြစ်တဲ့အမျိုးသားကအလုတ်လဲသွားလဲသွားရောအားလုံးသူကြည်ညာလိုက်ဟေးငါဝိညာဉ်တော်ရပြီငါအရင်လိုမစိုးတော့ဘူးငါအရင်လိုတောင်းမကြတော့ငါပြောင်းလဲပြီဒါနဲ့စမစ်ကတရက်လဲသူ့အိမ်ကိုသွားလဲလေရောကလီလေးတွေအပြေးဖတ်ပြီးပြောတယ်အဖေအတွက်ယေရှုတင်တယ်ကျွန်တော်တို့အဖေကအရင်အဖေနဲ့မတူတော့အခုအဖေအစ်စ်တယောက်လိုဖြစ်သွားပြီ तू ဟာအရင်နူးညံ့တိမ်မွေ့ပြီးတော့အိမ်မှာပြဿနာမဖြစ်တော့ဘူးအရင်နေမှာသွားပြီလို့ပြောတဲ့အခါမှာဘာကြောင့်ဒီလိုဖြစ်ရလဲတန်ရှင်းသောဝိညာဉ်တော်ရဲ့ဗတ္တိဇံဝိညာဉ်တော်ရဲ့တကူဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းဟာသူတို့ရဲ့မိသားစုပေါ်တက်ရောက်လာလို့ဒီတချို့သောပြဿနာတွေကဇာတိပဂတိလက်နက်နဲ့ဖြေရှင်းလို့လုံးဝမရပါဘူး။တန်ရှင်းသောဝိညာဉ်တော်အားဖြင့်ပဲဖြစ်နိုင်ပါတယ်။ဒီနေ့ပဲဝိညာဉ်တော်မိမိရှိတဲ့နေရာမှာစဉ်သက်ဖို့ကျွန်တော်ဆုတောင်းပေးတယ်။ဤခါပါရပါကစန္တာလာပါယ။ဝိညာဉ်တော်ဖျားသူတို့အားလုံးရဲ့အပေါ်မှာစဉ်သက်ပါသူတို့ရှိနေတဲ့နေရာမှာတန်ရှင်းသောဝိညာဉ်တော်စင်တတ်ပါသူတို့အားလုံးရဲ့အပေါ်မှာဝိညာဉ်တော်တက်ရောက်ဖို့ကျွန်တော်ဆုတောင်းပါတယ်ထို့သောမရှိတော့လဲသင်တို့အပေါ်သို့တန်ရှင်းသောဝိညာဉ်တော်စင်တတ်သောအခါသင်တို့ဒီတကောကိုခံရ၍ယေရုရှလင်မြို့မှာစသောယူရပြည်ရှမာရိပြည်မြေကြီးစွန့်တိုင်အောင်ယေရှုခရစ်တော်ရဲ့တတ်သိဖြစ်ပါမိကြောင်းကောင်းကြီးပေးလျက်တန်ရှင်းသောဝိညာဉ်တော်ရဲ့တကောကိုခံရပါမိကြောင်းဆုတောင်းလျက်သခင်ယေရှုခရစ်တော်နာမ၌ဆုတောင်းဆက်ကလေးအနံ့ပါ၏ပါအာမင်အာမင်ဟာလေလုယာလက်ခုပ်တီးပြီးပြောင်းချီးမွှမ်းရအောင်အရောက်တိုင်းကိုဖျားသခင်အထူးပဲကောင်းချီးပေးပါစေ။